တဲ့အာရှသံ RFA ရဲ့ဒီကနေ့ညနောက်ဆုံးရသတင်းတွေထဲမှာလူငယ်လုပ်ငန်းရှင်တွေကိုကိုညီလန်းညုံမဲ့ကိုရက်ဖွဲ့စည်းဖို့ဒေါံဆန်းစုကြည်အကြံပြုတဲ့တဲ့ပြည်ပပညာရှင်၅ဦးပါဝင်တဲ့ရခိုင်ရေးအကြံပြုချက်အကောင့်ထဲဖို့ဆောင်ရွက်ရေးကော်မတီရဲ့အကြံပေးအဖွဲ့ဖွဲ့စည်းတဲ့တဲ့စရတဲ့တဲ့တွေကိုနားဆင်ကြည့်ရှုရမှာဖြစ်ပါတယ်မင်္ဂလာပါရှင်ဒီကနေ့2019ခုနှစ်ဒီဇင်ဘာ9ရက်မြန်မာတက္ကသိုလ် 1389 ခုနှစ်ညတော်လပြည့်ကျော်6ရက်စနေနေ့ညပိုင်းလွတ်လပ်တဲ့အာရှသံ RFA ရဲ့မြန်မာပိုင်းအစီအစဉ်တွေကိုရန်ကုန်မြို့ RFA ရုံးခွဲကနေထုတ်လွှင့်ပေးနေပါပြီကျမဇာနီထွန်းပါမင်္ဂလာပါရှင်ကျမသီရိမင်းစင်ပါဒီနေ့အတွက်သတင်းတွေကိုစပြီးတင်ပြပေးပါမယ်ရှင်အောင်မြင်ပြီးသားလုပ်ငန်းရှင်တွေအနေနဲ့လူငယ်လုပ်ငန်းရှင်အသစ်တွေကိုကူညီလမ်းညွှန်နိုင်ဖို့ကိုရဲတခုဖွဲ့စည်းတဲ့ကြောင့်နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါက်တာဆန်းစုကြည်ကဒီကနေ့အကြံပြုပြောကြားလိုက်ပါတယ်။နေပြည်တော်ကမြန်မာပြည်ပြည်ဆိုင်ရာ Convention Center နှင့်မှာဒီကနေ့ကျင်းပတဲ့ဒုတိယအကြိမ်မြောက်လူငယ်စုဦးတီထွင်လုပ်ငန်းရှင်တွေရဲ့ထိပ်သီးညီလာခံမှာဒေါက်တာဆန်းစုကြည်ကပြောကြားခဲ့တာဖြစ်ပါတယ်။ဒီကနေ့အာဆီယံထိပ်သီးအစည်းအဝေးကာလမှာအာဆီယံစုဦးတီထွင်လုပ်ငန်းရှင်များလမ်းညွှန်ပေးတဲ့ကွန်ရက်ASEAN Mentorship of Entrepreneurs Network AMEN ကိုဖွဲ့စည်းတည်ထောင်ခဲ့ပါတယ်။ဒါကြောင့်မြန်မာနိုင်ငံကစုဦးတည်ထောင်ပြီးထွေလူငယ်လုပ်ငန်းရှင်များအနေနဲ့အာဆီယံဒေသအတွင်းအဆင့်မှာအောင်မြင်နေတဲ့လုပ်ငန်းရှင်တွေစီကအကြံဉာဏ်တွေအထောက်အပံ့တွေရနိုင်တဲ့လမ်းညွှန်ပေးမဲ့သူတွေရဲ့ကွန်ကွန်ရဲ့ Mentorship Network တခုတည်ဆောက်နိုင်မှာဖြစ်ပါတယ်။မြန်မာနိုင်ငံအတွင်းမှာလည်းအောင်မြင်ပြီးသားလုပ်ငန်းရှင်ကြီးတွေအနေနဲ့အခုမှလုပ်ငန်းစတင်နေတဲ့လူငယ်လုပ်ငန်းရှင်အသစ်တွေကိုအားပေးကူညီနိုင်ဖို့လမ်းညွှန်ပေးသူများ၏ကွန်ရက်တစ်ခုတည်ဆောင်သင့်ပါတယ်လို့ကျွန်မပြောကြားလိုပါတယ်။ဒါပြင်စီးပွားရေးလုပ်ငန်းအသစ်တွေစတင်တဲ့အခါပြောထောင်ပေးတဲ့ဘဟုဌာနတွေပေါ်ပေါက်လာအောင်ဆောင်ရွက်ဖို့လိုအပ်တယ်လို့လည်းထောင်ဆန်းစုကြည်ကပြောပါတယ်။လုပ်ငန်းရှင်တွေကလည်းဒေတာဆိုင်ရာအစီအစဉ်တွေကနေရလာတဲ့အတွေ့အကြုံတွေကိုလူငယ်လုပ်ငန်းရှင်တွေကိုမျှဝေပေးဖို့လည်းတိုက်တွန်းခဲ့ပါတယ်။လုပ်ငန်းစတင်တဲ့လူငယ်တွေအတွက်ရင်းနှီးငွေနဲ့ချင်းငွေတွေခက်ခဲတယ်ဆိုတာသိရှိကြောင်းနဲ့ချင်းငွေအတွက်တခြားနည်းလမ်းတွေရှာဖွေကြံစားရမယ်လို့လည်းပြောခဲ့ပါတယ်။အသာချက်တွေရှိသလိုစိန်ခေါ်မှုတွေရှိကြောင်းနဲ့စိန်ခေါ်မှုတွေကိုကြော်လွှားဖို့လည်းထောင်ဆန်းစုကြည်ကပြောပါတယ်ရှင်။ဒီပပညာရှင်၅ယောက်ပါဝင်တဲ့ရခိုင်ပြည်နယ်ဆိုင်ရာအကြံပြုချက်များအပေါ်အကောင့်ထဲဖို့ဆောင်ရွက်ရေးကော်မတီရဲ့အကြံပေးအဖွဲ့ကိုနိုင်ငံတော်သမ္မတကမနေ့ကဖွဲ့စည်းလိုက်ပါတယ်။အဲ့ဒီကော်မတီမှာဒီပကပညာရှင်တွေပါဝင်တဲ့အတွက်ရခိုင်ပြည်နယ်မှာအမှန်တကယ်ဖြစ်နေတဲ့အခြေအနေတွေအားလုံးကိုသိရှိအောင်ဖြန့်ဝေနိုင်မဲ့အားသာချက်ရှိတယ်လို့ရခိုင်ပြည်နယ်ဆိုင်ရာအကြံပြုချက်များအပေါ်အကောင့်ထဲဖော်ဆောင်ရွက်ရေးကော်မတီဥက္ကဋ္ဌဖြစ်တဲ့ပြည်အောင်စုဝန်ကြီးဒေါက်တာဝင်းမြတ်ဤကပြောပါလေ။မိဘရဲ့အခြေအနေကိုသူတို့ကတဆင့်ဟိုဒင်းဖြစ်လို့လည်းရတာပေါ့။ဟိုအားလုံးသိနိုင်လို့လည်းသိနိုင်တဲ့အကြောင်းတရားတွေလည်းရှိနေတာပေါ့။အဲ့ဒါတွေကတော့အားသာချက်ဖြစ်မှာပေါ့နော်။မိဘကိုယ်တိုင်ကိုယ်ချာသွားပြီးတော့ဟိုတရင်ဖြတ်တရင်ဒီဟိုပျော်ပျော်ပြားဝေနိုင်တယ်တကယ်အဖြစ်မှန်လေးကိုသိနိုင်တယ်အဲ့ဒါတွေလည်းအသာကျတဲ့ခုပေါ့ဘာလို့လဲဆိုအဲ့ပေါ်မှာမူတည်ပြီးတော့မှအကြံပေးချက်လုပ်လို့ရမှာပေါ့ဒီတိုင်းစိတ်ကူးညီမိချင်ပေးလို့မမရအဲ့ဒါအဲ့ဒါအသာကျပေါ့ဘာလို့ခုနိုင်ငံတွေကလူနေပဲဆိုလို့ရှိရင်တော့ဩခုအချင်းချင်းကိုပြန်ပြီးတော့ပြောနေတယ်ဖြစ်နေမှာပေါ့တကယ်တော့နိုင်ငံတကာကပါတယ်ဆိုတော့ပို့ပြီးတော့ဟိုပွင့်လင်းမြင်တာအကြံပေးအဖွဲ့နဲ့ဘယ်လိုပေါင်းဆက်ဆောင်ရမလဲဆိုတာနဲ့အကြံပေးအဖွဲ့ရဲ့လုပ်ငန်းတာဝန်တွေကိုတော့လက်ရှိအချိန်ထိမသိရသေးဘူးလို့ဝန်ကြီးကပြောပါတယ်။ပြည်ရင်းပြည်ပပညာရှင်ဆယ်ယောက်ပါတဲ့အကြံပေးအဖွဲ့မှာအာရှငင်းချမ်းရင်းနဲ့ရင်ကြားစေရေးကောင်စီဥက္ကဋ္ဌဖြစ်တဲ့ထိုင်းနိုင်ငံဒုတိယဝန်ကြီးချုပ်ဟောင်းနဲ့နိုင်ငံခြားရေးဝန်ကြီးအောင်ဒေါက်တာဆူရက်ပီရက်ဆာတီယာထိုင်းဆွီဒင်လွှတ်တော်အမတ်အာဘန်အလင်းအမေရိကန်ဆိုင်းယဝန်ကြီးဟောင်းဘီရစ်ချက်ဆန်တောင်အာဖရိကကာကွယ်ရေးဝန်ကြီးဟောင်းရိုလော့စတဲ့ပြည်ပပညာရှင်၅ယောက်ပါဝင်ပါတယ်။ဒါအပြင်ကိုဖီအာနန်ရဲ့အကြံပေးကော်မရှင်မှာပါဝင်ခဲ့တဲ့အမျိုးသားလူ့ခွင့်ရေးကော်မရှင်ဥက္ကဋ္ဌဦးဝင်းမြအာဆီယံအစိုးရချင်းဆိုင်ရာလူ့ခွင့်ရေးကော်မရှင်အဖွဲ့ဝင်ဖြစ်တဲ့အငိမ့်စားတပ်အမတ်ကြီးဦးလာမြင့်စတဲ့ပုဂ္ဂိုလ်တွေလည်းပါဝင်ပါလေရှင်။စင်ကူနိုင်ငံမှာအိမ်ရှင်ကနှိပ်စက်လို့ပတ်ဝန်းကျင်ကိုအကူအညီတောင်းတဲ့မြန်မာအိမ်အကူအမျိုးသမီးရဲ့ဗီဒီယိုဖိုင်အွန်လိုင်းမှာပြန့်နှံ့သွားပြီးအင်ကူကိုရိုင်းနှက်တဲ့အလို့ရှင်ကိုစင်ကူနိုင်ငံအလို့သမားအင်အားဝင်းကြီးဌာနထံစာပို့တိုင်ကြားသွားမယ်လို့စင်ကူအခြေစိုက်ရွှေပြောင်းနေထိုင်မှုစီးပွားရေးဆိုင်ရာလူသားချင်းစာနာထောက်ထားရေးအဖွဲ့ Home ကဒေါ်အေးမမကဒီကနေ့ပြောပါရယ်စင်ကူနိုင်ငံမှာလောက်ခလာစာမရတာမတရားမှုတွေကိုကာယကံရှင်မဟုတ်ပေမဲ့မြင်ရသိရတဲ့သူကတိုင်ကြားပေးလို့ရတဲ့အတွက်လာမယ့်တနင်္လာလေးမှာတိုင်ကြားသွားမှာဖြစ်တယ်လို့ဒေါ်အေးမမကပြောပါရယ်
အဲ့ဒီ link ကလေးကဒီဘက်သူက video မှာသူပါပရိုက်ခံရတယ်ပြောတာပေါ့နော်အဲ့ဒါကိုကာယကံရှင်တိုင်တော်တော့ပုံကောင်းနေဒါပေမဲ့အဲ့လိုမျိုးမတရားမှုတွေလာစားမရတာတွေကြတော့ကာယကံရှင်မဟုတ်ပေမဲ့အဲ့လိုမြင်သိရတဲ့လူကလည်းတိုင်လို့ရတယ်လေ MOA ကိုအစိုးရထားမှာအောင်သူအဲ့လိုမျိုးလာစားမရတဲ့ဥစ္စာတွေဒီလိုအနိုင်ကျင့်ခံရတာတွေဆိုလို့ရှိရင်သူနဲ့ဓာတ်ရိုက်မပတ်သက်ပေမဲ့မြင်ရသိရတဲ့လူကနေပြီးတော့တိုင်ကြားပေးလို့ရတယ်အင်တာနက်လူမှုကွန်ရက်မှာပြန့်နှံ့နေတဲ့ဗီဒီယိုဖိုင်ထဲမှာသူရိုက်ခံရတဲ့အကြောင်းနဲ့စင်ကူမာရှေ့ရဲ့အမဖြစ်သူကိုဆက်သွယ်ခြင်းနဲ့အကြောင်းအင်နီနာချင်းအမျိုးသမီးတွေကိုအကူအညီတောင်းနေတာကိုတွေ့ရပါတယ်။အဲ့ဒီဗီဒီယိုဖိုင်ထဲမှာပါတဲ့မြန်မာအလို့သမားကိုတွေ့ဆုံနိုင်ဖို့လိုက်လံစုံစမ်းနေပြီးအခုချိန်ထိရောအဆက်အသွယ်များရှိသေးဘူးလို့ဒေါ်အေးမမကပြောပါတယ်ရှင်။ရန်ကုန်စစ်တွေကလန်ဘေးမှာမကြာခဏမိုင်းတွေတွေ့ရတာနဲ့မိုင်းပေါက်ကွဲမှုတွေဖြစ်နေရတာတွေဟာရခိုင်တပ်မတော် AA ရဲ့လက်ချက်မဟုတ်ဘူးလို့အေးအေးရဲ့ပြန်ကြားရေးတာဝန်ခံခိုင်တုကကဒီကနေ့ညင်းဆိုပါတယ်ရခိုင်တပ်မတော်အနေနဲ့အများပြည်သူတွာလာနေတဲ့လမ်းမကြီးတွေမှာမိုင်းထောင်တာမျိုးမလုပ်ဘူးလို့ခိုင်တုကကပြောပါတယ်မဟုတ်ဘူးပြမဟုတ်ဘူးကျွန်တော်တို့ကအဲ့လိုမျိုးဒီလမ်းမကြီးတွေပေါ်မှာနော်ပြည်သူလူထုအများပြည်သူတွာနေတဲ့လမ်းမကြီးတွေပေါ်မှာအဲ့လိုမျိုးဟိုမိုင်းထောင်တဲ့ဥစ္စာမျိုးပါညာကျွန်တော်တို့ကမလုပ်ဘူးပြဟိုဘယ်လိုပြောမလဲကျွန်တော်တို့ယူဆချက်ကတော့ဗမာတပ်မတော်အနေနဲ့ကနော်ကျွန်တော်တို့ဒီသခိုင်းကျမတို့ကိုရခိုင်ပြည်သူလူထုကအထင်မြင်လေးလာအောင်เนาะအဲ့လိုမျိုးဟိုလောက်ကြံတဲ့ဟိုအောက်ကြလို့ပဲကျွန်တော်တို့ကအဲ့လိုမျိုးယူဆတယ်ဗျရန်ကုန်စစ်တွေကားလမ်းပေးမှာပြီးခဲ့တဲ့နိုဝင်ဘာလလယ်ပိုင်းလောက်ကစပြီးမိုင်းပောက်ကွဲမှုတချို့ရှိခဲ့တယ်လို့မပောက်ကွဲရသေးတဲ့မိုင်းတွေလည်းမကြခဏတွေ့ရတာဖြစ်ပါတယ်ပြီးခဲ့တဲ့ဒီဇင်ဘာ9ရက်နေ့ကမြောက်ဦးမြို့နယ်အတွင်းမှာရှိတဲ့ဓမရစ်ရွာနာမှာမိုင်းနှလုံးတွေ့ရှိတာနဲ့ပတ်သက်ပြီးတပ်မတော်ကာကွယ်ရေးဦးစီးချုပ်ရုံးကတရင်ထုတ်ပြန်ရမှာAA အဖွဲ့ကထောင်ထားတဲ့မိုင်းတွေဖြစ်တယ်လို့ပါရှိပါတယ်။မနေ့ကလည်းမြေပုံမြို့နယ်အတွင်းသီလာယာနာကရန်ကုန်စစ်တွေကလန်းပေါ်မှာတပ်မတော်ရင်တန်းဖြတ်တန်းသွားတဲ့အချိန်မှာလည်းမိုင်းပေါက်ကွဲမှုဖြစ်ခဲ့ပြီးတပ်မတော်သား၄ယောက်ထိခိုက်ဒဏ်ရာရရှိခဲ့ပါတယ်။အဲ့ဒီနေရာတွေဟာတပ်မတော်ထိန်းချုပ်တဲ့နယ်မြေဒေသတွေဖြစ်ပြီးလုံခြုံရေးတင်းကျပ်တဲ့အတွက် AA အနေနဲ့မိုင်းထောင်တာမလုပ်ဘူးလို့ခိုင်သူခါကပြောပါတယ်။တပ်မတော်နဲ့ရခိုင်တပ်မတော် AA တို့အကြားပြီးခဲ့တဲ့နိုဝင်ဘာ၁ရက်နေ့ကစပြီးချင်းပြည်နယ်ပလောဝမြို့နယ်မှာတိုက်ပွဲတွေဖြစ်ပွားနေတယ်လို့ရခိုင်ပြည်နယ်ဘူးတီတောင်မြို့နယ်မှာလည်းနိုဝင်ဘာ16ရက်နေ့ကတိုက်ပွဲတွေဖြစ်ပွားခဲ့ပါတယ်။နိုဝင်ဘာ1ရက်နေ့ကနေဒီဇင်ဘာ9ရက်ဒီကနေ့အထိတပ်မတော်နဲ့ AA တို့အကြားတိုက်ပွဲအကြိမ်ကြီး130ကျော်ဖြစ်ပွားခဲ့တယ်လို့ AA ဘက်ကပြောပါတယ်ရှင်။ရခိုင်ပြည်နယ်မှာ2019-2018ဘဏ္ဍာနှစ်အတွက်ပြည်နယ်အတွင်းတိစောက်ခွင့်ရတဲ့စာတင်ကြောင်း200ရဲကမလိုအပ်လို့ဆိုပြီးဆောက်လုပ်ခွင့်ရုပ်သိမ်းလိုက်တဲ့35ကျောင်းအတွက်တံပိုးငွေကျပ်တန်း 2,900 ကိုပြောင်းစုအစိုးရထံပြန်လည်အနှံမှာဖြစ်တယ်လို့ပြည်내ပညာရေးမှူးဦးအောင်ကျော်ထွန်းကဒီကနေ့ပြောပါတယ်။လာမယ့်ပန္နာနှစ်မှာအဲ့ဒီဘတ်ဂျက်ကိုတခြားနေရာကအကြောင်းတွေဆောက်လုပ်ရမှာအသုံးပြုသွားမှာဖြစ်တယ်လို့ရခိုင်ပြည်내ပညာရေးမှူးဦးအောင်ကျော်ထွန်းကပြောပါတယ်။အဲ့ဒီ35ကျောင်းကဆောက်ပြီးသားပဲရှင်းနေတော့တို့ကတခြားအကြောင်းတွေကိုလေးဆောက်ဖို့တင်ပြတယ်ပေါ့အပေါ်ကိုလေ။အဲ့မှာဆောက်လုပ်ရမှုရာဆိုပြီးတော့လွတ်တော်ကဆုံးဖြတ်တာဆိုတော့ပြောင်းလို့မရဘူး။ပြန်ခိုက်ခိုင်းတယ်လာမည်နှစ်မှာတော့အဲ့ဒီကျောင်းတွေအစားလေကျောင်းကျောင်းတွေကိုပေးနေပန်း 2,900 လောက်ရှိရခိုင်ပြည်နယ်မှာ 2019-2018 ဘဏ္ဍာနှစ်အတွက်ငွေလုံးဝေရင်တိစောက်ရေးခေါင်းစဉ်ကနေကျောင်းပေါင်း200တိစောက်ခွင့်ရရှိထားတာဖြစ်ပါတယ်ပြည်နယ်ပညာရေးဦးစီးဌာနအနေနဲ့ 2019-2018 ဘဏ္ဍာနှစ်အတွက်ဆောက်လုပ်မဲ့ကျောင်းတွေကို2016ခုနှစ်ကတည်းကအကျိုးပြီးတင်ပြကြရတာလည်းဖြစ်ပါတယ်အဲ့ဒီ35ကျောင်းကတော့2019-2018ဘဏ္ဍာနှစ်အတွက်ရထားစီးရင်ထဲမှာပါဝင်ခဲ့ပေမဲ့ကြားကာလမှာလိုအပ်ချက်အရ NGO INGO တွေနဲ့အလှူရှင်တွေကဆောက်လုပ်ပေးလိုက်ပြီးဖြစ်ပါတယ်ကျန်တဲ့ကျောင်းတွေကိုတော့လက်ရှိအကောင့်ထဲပေါ်ဆောက်လုပ်နေပြီးဖြစ်ပြီးကျောင်းတွေကို RC Steel Stretcher စတဲ့ပုံစံတွေနဲ့ဒေတာလိုအပ်ချက်အလိုက်ဆောက်လုပ်နေတာဖြစ်တယ်လို့ရခိုင်ပြည်နယ်ပညာရေးမှုရုံးငွေစည်းရင်းဌာနကဦးစီးအရာရှိဦးကျော်နိုင်ကပြောပါတယ်ရခိုင်ပြည်နယ်18မြို့နယ်လုံးမှာရှိတဲ့လိုအပ်တဲ့နေရာတွေမှာမူလတန်းအလဲတန်းနဲ့အထက်တန်းကျောင်းတွေကိုလိုအပ်ချက်တွေအလိုက်ဆောက်လုပ်ပေးသွားမှာဖြစ်တယ်လို့လည်းပြောပါတယ်ရှင်လွတ်တဲ့အာရှတန် RFA ရေဒီယိုအစီအစဉ်တွေကိုထုတ်လွှင့်ပေးနေပါတယ်အခုဆက်လက်ပြီးသတင်းပြဖို့ချက်ကိုထုတ်လွှင့်ပေးပါမယ်ရှင်နေမြင့်မတည်ငြိမ်တာကြောင့်နေရက်မပြန်နိုင်ကြသေးတဲ့ရှမ်းပြည်နယ်မြောက်ပိုင်းနမ်မတူမြို့ပေါ်ကဒုက္ခသည်စခန်းတွေမှာလူဦးရေ900ဝန်းကျင်လောက်ကကျန်ရှိနေပါတယ်အဲ့ဒီဒုက္ခသည်စခန်းတွေမှာဆောင်းနဲ့အနှွေးတွေလိုအပ်နေပါတယ်နမ်မတူမြို့ပေါ်ကဒုက္ခသည်စခန်းတွေရဲ့အခြေအနေကို RFA သတင်းတော်ကိုကန်သာကသတင်းပြဖို့တင်ပြထားပါတယ်ရှင်နမ်တူမျိုးပေါ်ကဒုက္ခသည်စခန်းမှာနေထိုင်ကြသူတွေဟာ2016ခုနှစ်ဇူလိုင်လအတွင်းတပ်မတော်နဲ့တအားမျိုးသားလွတ်မြောက်ရေးအဖွဲ့တို့ရဲ့တိုက်ပွဲတွေကြောင့်ပလောင်ကိုပိုင်အုပ်ချုပ်ခွင့်ရဒေသမန္တုံမြို့နယ်အတွင်းကကြေးရွာတွေကနေရဲဆွန့်ခွာလာကြတာဖြစ်ပါတယ်။
ဒီနံပါတ်မျိုးပေါ်မှာဆိုလို့ရှိရင်ဒီစေဘေးဒုက္ခသစ္စာ၃ခုရှိတာဖြစ်ပါတယ်အခုကျွန်တော်ရောက်နေတဲ့နေရာဆိုလို့ရှိရင်တော့ဒီနံပါတ်မျိုးနဲ့ပန်ဟိုက်ခုနှစ်ရက်ကွက်ထဲမှာရှိတယ် KBC ကချင်နေချင်းတင်းတော့ကနေပြီးတော့ဖွင့်လှစ်ထားတဲ့စေဘေးဒုက္ခသစ္စာမှာဖြစ်ပါတယ်ဒီဒုက္ခသစ္စာမှာဆိုလို့ရှိရင်အိမ်နောက်စု 45ခုစုရှိတာဖြစ်ပြီးတော့လူရဲ့နေရာဝန်းကျင်လောက်ထိရှိနေတာဖြစ်ပါတယ်အဲ့ဒီဒုက္ခသည်တွေထဲမှာမန္တုံမြို့နယ်မိုင်းမော်ကျေးရွာအုပ်စု ကျေးရွာခရွေရာကနေထွက်ပြေးလာတဲ့ကချင်တိုင်းသားတွေလည်းပါဝင်ပါတယ်။ကချင်ဒုက္ခသည်တွေကိုထားတဲ့စခန်းမှာစောင်းနဲ့အနှွေးတွေတွေလိုအပ်နေတယ်လို့စခန်းတာဝန်ခံဥပဒေမိုင်းကပြောပါတယ်။အဲဒီဆောင်းရာတွေဖြစ်တဲ့အတွက်နှွေးထင်းနဲ့ဆောင်းတွေတချို့ကတော့လိုအပ်ပါသေးတယ်။ဒီနေ့အထိတော့ဟင်းဖုံးငွေဆိုပြီးမှတက်တက်အဲတီတန်ရတာတော့မရှိပါဘူး။ပထမအစောပိုင်းမှာကျတော့ဒီကေမက်ဆက်ကလာပြေးတာ
kachin sibi dukha desu ka maso yin natao sanda kundi krega niye san kwa la duwi le shi ni baare tachu garo niza alo luk ja dalu tachu garo dabai nanai mibo lung angu luk an ja duwi le shi baare basa shi bio luk ta yao mi yin da komi hu ajano chile basa ni bian pui ma jana ma kwa ablau cha nae sora achi ma tuan huya ma Hello, the Binanai Mibo Lunga Lukan Durigaro, Akuma Sa Lukan Jarapi, Wayinine, Zigua Kakari down Lungan Twins and Mumshi de Bulu Suare. Now, second to Kupi de, Lisu Dianari Nitane, Duka de Scamaro, Ena Kakai Pinibare. Aris Kama, Louis Diana Satan Ushida Pibi, Ena Zugaro Nasangazu Shibare. Druriha, Mando Mune Dringa, Banco, Lukan, Namhai. Lonse Jiarigani, Pigaran Nizulina Satyaniga, near Sunkwala Jara Pipare. Let alone Lisu Doka the Scanto Luanida in Abatabi, Scandu Dawanga, Ula Zaga, Kulu Piabare. Yebo Luani de Achinga Kisajada di Endapi de Kisaye, Navida di Sandu Willado di Kalili, Teji Uli, Uesali Sandu, Dago, Luna Luani. Endado. ပြည်သွားတယ်ဆိုတာသူကအင်တာခွက်ကအကောင်လောက်ကောင်လေးကကိုလုံးရှာအဲ့လိုထွက်လာနေတာအလုံးကအဲ့လိုထွက်လာနေတော့ဒီငါလုံးကပြည်နေပြည်ရှာနေလို့ကိုတုံးလုံးမရဘဲနဲ့အဲ့လိုအလုံးပိတ်ထားရတယ်အရင်ကနမ်တူမျိုးရွှေမြေသားเจ้าမနေရာချထားပြီးတဲ့ရှန်တိုင်းသားစစ်ဘေးဒုက္ခတွေကိုတော့အခုနေ့အစပိုင်းမှာကျူဆော့ကြွရမူလာရန်เจ้าနာမနေရာချထားပြီးပါတယ်အဲ့ဒီစခန်းမှာတော့ လူရည်နေရခုနှစ်ဆက်တယောက်ရှိနေပါတယ်အဲ့ဒီစခန်းရဲ့အခြေအနေကတော့စခန်းတာဝန်ကဥအောင်စံမြင့်ကအခုလိုပြောပြပါဗါတယ်အဲသူတို့ကတော့တချို့လူတွေလည်းသူတို့ရွာမှာစာမိမှပြန်ပြီးမှလေလုတ်တာလေးတွေပါလေးတွေရှိနေကြပြီခင်ဗျအဲလေလုတ်တယ်ဟိုမှာစိုက်ပြီးလို့ရှိရင်ဒီကိုပြန်လာတာပေါ့တောင်ရုပ်ပုံစံလေးတော့ရှိတယ်ခင်ဗျအဲလက်ရှိကတော့သူတို့ကတော့ဘယ်လိုပဲဖြစ်ဖြစ်ပေါ့ကိုယ့်ရဲ
အဲသူတို့ကအခုလောဆယ်ကဟိုပြောင်းမှုတင်းကျင်ဖြစ်တယ်စပါးတင်းကျင်ဖြစ်တဲ့ကြောင့်သူတို့နေစာလိုက်တာလေးတွေရှိပါတယ်ခင်ဗျအဲတခြားအလို့ဟိုဟိုဥစ္စာပေါ့တိတ်ခုတ်ဝါခုတ်တာလေးတွေရှိကောင်းရှိမှာပေါ့ခင်ဗျအဲ့ဒါတော့နည်းနည်းပါးပါးပါကျွန်တော်ဒီနားမှာလည်းမခုတ်ရတဲ့နေရာတကန့်တန်တဲ့နေရာနဲ့အများကြီးမလို့လေဒေသတွင်းတက်မလို့စစ်ကြောင်းတွေနဲ့တိုင်းသားလက်နက်ကိုင်အဖွဲ့တွေကက
ဒုက္ခသည်စခန်းမှာနေထိုင်နေသူတွေကိုမေတ္တာဖောင်ဒေးရှင်း DRC ဖွဲ့ Save the Children KMSS စာရဲအဖွဲ့တွေကစာနဲ့အသုံးဆောင်ပစ္စည်းတွေကိုကူညီပေးနေတာရှိပါတယ်ဒုက္ခသည်စခန်းမှာနေထိုင်တဲ့အကြောင်းသားတွေကတော့အရင်နှစ်တွေကကြောင်ပြောင်းလက်မှတ်မရှိတာကြောင့်ကျောင်းထပ်ဖို့ခက်ခဲခဲ့ကြပြီးမဲ့ဒီနှစ်မှာတော့အားလုံးနီးပါးကျောင်းတက်နိုင်ကြတယ်လို့ဆိုပါတယ်ဒုက္ခသည်စခန်းတွေမှာနေထိုင်တဲ့အမျိုးသားတွေကတော့နှိစက်ရကြေးရွာတွေရက်ွက်တွေမှာနေစာအလုပ်လုပ်ကြရတာရှိပေမဲ့အမျိုးသမီ
ဒီနေ့ကတော့ဒီအခုဒီဒါတွေကိုပြန်ဝင်ရနိုင်ဖို့မျှော်လင့်နေကြပါတယ်ခင်ဗျာသတ်တာရှင်များရှင်အခုဆက်လက်ပြီးအပတ်စဉ်စနေနေ့ညတိုင်းတိုက်ရိုက်ထုတ်လွှင့်တင်ပြပေးနေတဲ့မေးပြဆေးဝန်အစီအစဉ်ကိုစတင်ပါတော့မယ်ဒီတစ်ပတ်မေးပြဆေးဝန်အစီအစဉ်မှာမြန်မာတရုတ်ဆက်ဆံရေးအပေါ်တုံ့တက်ခြင်းဆိုတဲ့ခေါင်းစဉ်နဲ့ဆွေးနွေးကြမှာဖြစ်ပါတယ်ပါဝင်ဆွေးနွေးမြင်မြန်လို
4536 4436 ကိုဆက်သွင်းနိုင်ပါတယ်ဒီစီစဉ်ကိုရေဒီယိုနဲ့ Facebook မှာဓာတ်ရိုက်နှာစင်ကြည့်ရှုနိုင်မှာဖြစ်ပါတယ်ရှင်
ကျေးဇူးတင်ပါတယ်ရှင်မင်္ဂလာညချမ်းမှာ RFA သောတာရှင်များခင်ဗျာဒီကနေ့ညမေးပြစီရေကိုအစီအစဉ်မှာကျွန်တော်တို့ဒီမြန်မာနိုင်ငံရေးကိုအဓိကလေ့လာနေကြသူတွေနဲ့တရုတ်နဲ့မြန်မာဆက်ဆံရေးအပေါ်မှာဝေဖန်သုံးသပ်ဆွေးနွေးတော့မှာဖြစ်ပါတယ်ပထမအဦးဆုံးကျွန်တော်လက်စတူဒီယိုထဲမှာရှိနေသူကတော့မဟာဗျူဟာလေ့လာရေးအဖွဲ့ ISP မြန်မာရဲ့တင်တန်းဒါရိုက်တာဦးအောင်သူငိမ့်ဖြစ်ပါတယ်အဲ့ဒီအဖွဲ့ကတော့ကျွန်တော်တို့မြန်မာနိုင်ငံရဲ့နိုင်ငံရေးစီးပွားရေးအခြေအနေတွေကိုလေ့လာသုံးသပ်ပြီးတင်ပြနေတဲ့အဖွဲ့ဖြစ်ပါတယ်မြန်မာ Quarterly ဆိုတဲ့စာဆောင်ကိုလည်းထုတ်ဝေတဲ့အဖွဲ့ဖြစ်ပါတယ်နောက်တစ်ခုကတော့ကျွန်တော်တို့ဒီမြန်မာနိုင်ငံရဲ့နိုင်ငံရေးမှာနှစ်ပေါင်းများစွာပါဝင်ပတ်သက်နေတဲ့နိုင်ငံရေးလေးလာသုံးသက်သူဦးမောင်ဆိုးဖြစ်ပါတယ်ခင်ဗျာဆရာတို့မင်္ဂလာပါခင်ဗျာမင်္ဂလာမင်္ဂလာဆိုတော့ကျွန်တော်တို့ဒီခေါင်းစဉ်အတိုင်းပင်ပထမဦးဆုံးကျွန်တော်မေးချင်တဲ့မေးခွန်းကတော့မကြသေးခင်ကကျွန်တော်တို့နိုင်ငံတော်ဤအတိုင်းပင်ကပုဂ္ဂိုလ်တော်ဆန်းစုကြည်ကတရုတ်နိုင်ငံကိုတွားရောက်လဲပတ်ခဲ့တယ်အဲ့ဒီမှာတရုတ်သမ္မတရှီကျင်းပင်နဲ့တွေ့ဆုံဆွေးနွေးခဲ့တယ်အဲ့ဒီမှာကျွန်တော်တို့တရုတ်နိုင်ငံအတွက်အရေးကြီးတဲ့ One Belt One Road ပေါ့နော်ပိုလမ်းမနဲ့ဆက်နွယ်နေတဲ့ဒီလုပ်ငန်းမဟာဗျူဟာစီမံကိန်းကိုကျွန်တော်တို့တိုင်းပြည်ကလည်းဒီထောက်ခံခဲ့တယ်။အဲ့ဒီမတိုင်ခင်လေးရပဲကျွန်တော်တို့တမန်တော်ကာကွယ်ဦးစီးချုပ်ဗိုလ်ချုပ်မူကြီးမင်းအောင်လှိုင်ကတရုတ်ပြည်ကိုသွားလည်ပတ်ခဲ့တယ်။ကျွန်တော်တို့တရုတ်သမ္မတကျွန်တော်နဲ့တွေ့ဆုံဆွေးနွေးခဲ့တယ်။ဒီရေကာတာတွေပါသွားရောက်လေ့လာခဲ့တာပါရှိခဲ့တယ်။ဆိုတော့ဒီဒေါန်ဆန်းစုကြည်ခီးစင်ကဒါပထမဆုံးချိန်မဟုတ်ပါဘူး။ဒီတောင်ယူပြီးတဲ့နောက်ပိုင်းမှာနှစ်ချိန်မြောက်လို့ကျွန်တော်ပြောလို့ရတယ်။တောင်ယူခင်ကတစ်ချိန်သွားခဲ့ဘူးလေဆိုတော့၃ချိန်မြောက်ခီးစင်ဖြစ်တယ်။ဆိုတော့ကျွန်တော်တို့အထက်ကလည်းကျွန်တော်တို့တိုင်းပြည်ရဲ့အခြေအနေကိုကြည့်လိုက်တဲ့အခါမှာနိုင်ငံတကာဆက်ဆံရေးကိုကြည့်လိုက်တဲ့အခါမှာကျွန်တော်တို့အမြဲတမ်းတိုင်းထွာကြည့်တာတော့တရုတ်နဲ့မြန်မာစုကဆက်ဆံရေးရဘလို့ရှိလဲအမေရိကန်နဲ့ဆက်ဆံရေးရဘလို့ရှိလဲအနောက်တိုင်းပြည်တွေနဲ့ဆက်ဆံရေးရဘလို့ရှိလဲဆိုတော့ဒီအဲ့လိုပုံစံမျိုးနဲ့လေ့လာသုံးသပ်ကြတာများတဲ့အခါကျတော့အနောက်နဲ့ဆက်ဆံရေးကဝေးသွားတယ်လို့မျိုးခံစားပြီးတော့တရုတ်နဲ့ပုံနီးဆက်သွားတယ်ဆိုတဲ့ဟာမျိုးရေဘူအားဖြင့်ပြောလို့ရတာပေါ့ဆရာအဲ့ဒီအပေါ်မှာဒီဆရာဥမောင်ဆိုတာလက်ရှိအခြေအနေကိုဘလို့ခြုံငုံသုံးသပ်ပြလို့ရတယ်ခင်ဗျတကယ်တော့ကျွန်တော်တို့ပိုးလမ်းမစီမံကိန်းနဲ့ဟို OBO ကလို့ခေါ်တဲ့ခေတ်သစ်ပိုးလမ်းမစီမံကိန်းနဲ့ပတ်သက်လို့တရုတ်ကမဟာဗျူဟိုအဲမျက်စိကျနေတော့တော်ကြာပြီပေါ့အဲ့တော့ဗမာပြည်ကိုသူ့ရဲ့ဒီပိုးလမ်းမစီမံကိန်းနဲ့ဆွဲသွင်းဖို့သူကတော့စူးစမ်းနေတာကြာလာပါပြီဒီသမားဥသိန်းစိန်လက်ထက်တရားကြောက်ဖြူရင်းနဲ့စီမံကိန်းနော်ဒီကြောက်ဖြူရွှေလီမိထာလန်ကလန်ဒီစီမံကိန်းတွေကိုသူအဲ့လက်ထက်တွေကဒီစူးစမ်းလာခဲ့တာပါအဲဒါမဲ့ဥသိန်းစိန်လက်ထက်မှာကျွန်တော်မိထာလန်ဖော်လို့ရဲ့ MOU ကပြတ်သွားတယ်အဲဒါမဲ့ NLD လက်ထက်မှာကျွန်တော်တို့ဒီဆောက်လုပ်ရေးဝန်ကြီးဌာနနဲ့တရုတ်သံမန်နဲ့ကဒီမူဆယ်မန္တလေးကလန်ဦးချောင်းသစ်ရှာဖွေရေးဆိုတဲ့ဥစားနဲ့စလာတယ်ဆိုတော့အဲ့တော့တရုတ်ဘက်မှာဆက်ဆံရေးအနေထားပြင်ဗမာပြည်ကသွားကတ်တာဒါနောက်ဝင်းပြဿနာဖြစ်တယ်ဆိုတော့ဘိုင်းအဲ့အခြေခံရပြောမယ်ဆိုတော့တရုတ်ကသူ့ရဲ့ခေတ်သစ်ပိုလမ်းမစီမံကိန်းထဲမှာဗမာပြည်ကိုဆွဲသွင်းမှုအတွက်အဲဒီဇိုင်းမှမအားထုတ်နေအဲဒါကြောင့်မလို့သူအနေနဲ့အရင်ကြက်ခံရင်ဆိုးရနေနေရောအဲဒီ NLD အလားလာကောင်းတဲ့ NLD ကိုဒေါန်ဆန်းစုကြည်ကိုရကောဝဲမတန်ကိန်းနဲ့ဖိတ်တာလို့ပါလို့ပေါ့နော်ဒီဒါကြောင့်ဒီဗမာပြည်ဆိုးရဘောဒီသူကစီယုံသိမ့်သွင်းတာအဲကျွန်တော်တို့တိုင်းပြည်ဖို့ပြောရင်တော့ဒါအနောက်တိုင်းရဲ့အပံ့ပိုးမှုနဲ့ဒီမိုကရေစီပြည်ပြောင်းလဲဖြစ်စဉ်ကိုနော်အပေးမှုထောက်ခံမှုနဲ့ဖြစ်လာခဲ့ပေမဲ့ဒါမှပြဿနာအကောင်ကောင်းကြောင်းလာစွာပဲဒီရခိုင်ပြဿနာပေါ်လာတဲ့ခါမှာအနောက်တိုင်းနဲ့ကျွန်တော်တို့ကနည်းနည်းဝေးသွားတယ်ဒါလည်းပြဿနာဝေးသွားတဲ့ပြဿနာလည်းဘာလို့ဆိုကုလသမဂ္ဂရူပါတို့ဒီနိုင်ငံကဆင်းမြင့်မှာပြောင်းလာရေးဖြစ်လာတဲ့ခါကြတော့ကျွန်တော်တို့ကလည်းသဘာဝကျစွာဒီလက်ရှိဆိုရလည်းတရုတ်နဲ့ပြန်ကတ်သွားတဲ့အနေအထားမျိုးဖြစ်လာတယ်အဲ့တော့တရုတ်တက်ကလည်းပိုကောင်းတဲ့အနေအထားသူ့ရဲ့စီးပွားရေးစီမံကိန်းတွေပိုကောင်းတဲ့အနေအထားတစ်တည်းကိုရရှိသွားတယ်လို့ဆိုနိုင်ပါတယ်ဟုတ်ကဲ့ဆရာတို့ကြီးကတော့ကျွန်တော်တို့ဒီကျွန်တော်တို့အနောက်နဲ့ကျွန်တော်တို့မြန်မာနိုင်ငံဆက်ဆံရေးအဲကျွန်တော်မြန်မာနဲ့တရုတ်ဆက်ဆံရေးနှစ်ခုမှာမတူညီတဲ့ပုံစံတွေကျွန်တော်တို့တွေ့ရတာပေါ့လေဒီကျွန်တော်တို့အနောက်နိုင်ငံတွေရဲ့ဒီမြန်မာပြည်ရေးမှာသူတို့ဒီနှစ်ပေါင်းများစွာပေါ့လေဒီမိုကရေစီအသွင်ကူးပြောင်းရေးကိုဟိုသူတို့တတ်နိုင်တဲ့ဘက်ကသူတို့လိုချင်တဲ့ပုံစံဘက်ကနေကူညီပံ့ပိုးခဲ့ကြတာနှစ်ပေါင်းများစွာကြာခဲ့ပြီအခုချိန်ထိလည်းပဲကျွန်တော်တို့ဟိုဆက်လက်ပြီးတော့မှကူညီပံ့ပိုးနေတာတွေအများကြီးတွေ့ရတယ်သို့တော်လေတရုတ်ပြည်ကကျွန်တော်တို့မာပြိုချင်းကတ်တဲ့ခါမှာမတူညီတဲ့ပုံစံတွေ့ရတယ်အဲ့ဒီနှစ်ခုအခြေအနေကိုကျွန်တော်တို့ဟိုပြည်သက်တွေနားလည်အောင်ရှင်းပြပေးပါဟုတ်ကဲ့ကျွန်တော်တို့ဒီစစ်အစိုးရဂါလာတစ်ချောင်းလုံးကဒီအနောက်နိုင်ငံတွေကမြန်မာပြည်ကိုအထူးသဖြင့်တော့ပြစ်ဒဏ်ခတ်တယ်ပိတ်ဆို့မှုတွေလုပ်ပါတယ်ဆိုတော့လုပ်တဲ့အခါကျတော့ဒီ2017ကစလို့
တမရဦးသိန်းစိန်လက်ထက်မှာကျွန်တော်တို့ကဟိုတိတဲ့တိုင်းပဲအရင်ကတရုတ်ပြည်ဘက်ကိုကတ်ခဲ့ရတယ်ပေါ့နော်ဟုတ်ကဲ့ဆိုတော့အဲ့ရနေပြီးတော့ပြန်ခွာဖို့ကြိုးစားပါတယ်ကြိုးစားပြီးတော့အနောက်နိုင်ငံတွေနဲ့ဆက်ဆံရေးအဆင်ပြေအောင်ပြန်လုပ်တယ်ပေါ့ဆိုတော့တစ်ဖက်မှာလည်းဒီတမရဦးဘာမားကသူပြောမယ်ဆိုလို့ရှိရင်ဒီဒီမိုကရက်တိုက်ဇေးရှင်းပေါ့ဒီမိုကရေစီအသွင်ကူးပြောင်းမှုအတွက်ကမြန်မာပြည်ဟာသူ့ရဲ့ပြယုံပေါ့အောင်မြင်မှုတစ်ခုအောင်မြင်မှုတစ်ခုဟုတ်ကဲ့ကြွားခဲ့တယ်အဲ့တော့သမရအခု Trump လက်ထက်လည်းကြာရောသူကဒါဒီစိတ်ဝင်စားတော့အနေထားမျိုးဖြစ်သွားတယ်တစ်ဖက်မှာလည်းခုနဆရာပြောသလိုပဲကျွန်တော်တို့ရခိုင်ပြည်နယ်မြောက်ပိုင်းအရေးပြဿနာတွေကဒါနိုင်ငံတကာစင်မြင့်မှာဝေဖန်မှုတွေပိုဖြစ်လာတဲ့အနေထားပါဆိုတော့နောက်တစ်ခုကကျတော့ဒီတစ်ဖက်ကတရုတ်ဘက်အချမ်းပေါ့တရုတ်ဘက်အချမ်းကကျတော့သူကကမ္ဘာပေါ်မှာဒုတိယအင်အားအကြီးဆုံးစီးပွားရေးအင်အားဖြစ်လာတယ်ဖြစ်လာတဲ့အခါမှာ2013ကစလို့ခုနပြောတဲ့ OBOR ပေါ့ကျွန်တော်တို့ဇင်းညာလမ်းမကြီးတခုကျွန်တော်တို့ရေချောင်းပူလမ်းမကြီးတခုဒါတွေကသူစပြီးတော့ကျင်းညာပါတယ်ကျင်းညာပြီးတော့အခုကာလမှာကျတော့စိတ်မကြသေးခင်ကကျွန်တော်တို့19ချိန်မြောက်တရုတ်ကွန်မြူနတီပါတီကွန်ဂရက်လုပ်တယ်နောက်တစ်ခါသမ္မတရှီကျင့်ဖင်ရဲ့ဟိုအာဏာထူထောင်မှုလို့လည်းပြောလို့ရတာပေါ့နော်ဒါကပိုအရေးပါလာတယ်နောက်တစ်ခုကဒီသူကိုယ်တိုင်ရဲ့ဒီ OBOR လို့ခေါ်တဲ့ခုနဇင်းညာလမ်းမကြီးကိစ္စကသူ့ရဲ့ agenda ဖြစ်လာတယ်ဒီပုံမှာလည်းအရင်နှီးရောနိုင်ငံရေးဩဇာရရောအများကြီးထည့်သုံးတဲ့အနေအထားဖြစ်လာတော့ဒါကြီးကကျွန်တော်တို့ပြေးလို့မလွတ်တဲ့ပုံစံဖြစ်လာတယ်နောက်တစ်ခါကျတော့တရုတ်ဥဆောင်တဲ့ globalization ပေါ့ကတရုတ်ဥဆောင်တဲ့အနည်းဆုံးကဘာကြီးတစ်ခုလုံးမဟုတ်တော့ကဘာကြီးရဲ့တဝက်နီးပါးလောက်ကကျွမ်းချုံတဲ့ပြည်ပြင်ပြောင်းလဲမှုကြီးဖြစ်လာတာပေါ့ဆိုတော့ဒီအနေအထားမှာကျွန်တော်တို့ကဒီကနေပြီးတော့ပြေးလို့မလွတ်နိုင်တဲ့အနေအထားမျိုးဖြစ်လာတယ်လို့ထင်ပါတယ်ဟုတ်ကဲ့ဆိုတော့အဲ့ဒီမှာကျွန်တော်တို့ခဏပြေးလို့မလွတ်ဘူးဆိုလို့ဟိုကျွန်တော်ဟိုအထင်ကရထားပြီးတော့ဒီနေ့စကားဝိုင်းမှာမေးကြည့်ချင်တာပါလဲဆိုတော့ကျွန်တော်တို့ကတော့ဒီမဖို့မျိုးသေးတဲ့တိုင်းပြည်ဖြစ်တဲ့အတွက်ကြောင့်ကဘာကြီးကအင်အားကြီးနိုင်ငံတွေဒီကဘာကိုဘလို့အစီအမံတွေချပြီးတော့ပုံစံတွေဆွဲပြီးတော့စီမံကိန်းတွေချပြီးတော့နောက်နှစ်20 30အတွက်အကွက်တွေရိုက်ပြီးတော့ဆက်ပြီးတော့ဟိုသူတို့မတူတဲ့အကျိုးစီးပွားရေးအတွက်ပေါ့လေတခါပြောင်းလဲလာတဲ့ကမ္ဘာအခင်းကျင်းမှာအမေရိကန်ရဲ့ဥဆောင်မှုပါပါပေါ့နော်အာနာကဩဇာကဩဇာလို့ပဲပြောရမှာဩဇာကနည်းနည်းလေးယော့လာပြီတရုတ်ရဲ့ဩဇာကတက်လာတယ်လို့မျိုးဟိုတရုတ်နဲ့အမေရိကန်ကဟိုတော့70နှစ်လောက်နှစ်20လောက်ဆိုမကွာတော့တဲ့ပုံစံမျိုးအထိဖြစ်လာတယ်ဆိုပြီးသုံးသပ်တာတွေကျွန်တော်တို့သိရတယ်ဆိုတော့အခုအဲ့ဒီအထက်မှာတရုတ်ရဲ့မဟာဗျူဟာစီမံကိန်းကြီးနဲ့မှာကမ္ဘာအခင်းကျင်းကိုခြိမ်းချုပ်ခြိမ်းနိုင်မှုအတွက်ကမ္ဘာအခင်းကျင်းချိတ်ဆက်ဖို့အတွက်ပေါ့လေအဲ့ဒီမှာ one belt one one road ဆရာတို့ပြောတဲ့ OBOR ဆိုတော့အဲ့ဒီစီမံကိန်းကကျွန်တော်တို့တိုင်းပြည်အတွက်ဘလောက်အရေးကြီးသလဲဘာကြောင့်လဲဆိုတော့ဆရာအောင်မြင့်ဆွေးနွေးတာကကျွန်တော်တို့ကဒါကိုလက်မခံခြင်းလဲလက်ခံရမှာပဲလက်ခံခြင်းလဲလက်ခံရမှာဘာကြောင့်လဲဆိုတော့သူ့ရဲ့အခင်းကျင်းနဲ့မှာကျွန်တော်တို့ကပါနေပြီးသားဖြစ်တယ်ဆိုတော့အဲ့လိုဖြစ်လို့ရှိရင်ကျွန်တော်တို့ဒီတိုင်းပြည်အတွက်ကျွန်တော်တို့တိုင်းပြည်ရပြည်သူတွေအနေနဲ့ဘာတွေသိတဲ့တယ်လဲဒီဟာကဘယ်လောက်ထိအရေးကြီးတယ်လဲကျွန်တော်တို့ဘလို့ဘာတွေများခံစားဖွယ်များရှိမလားတိုင်းပြည်ရဒီတဲ့ပို့တိုးသက်သွားနိုင်သလားဆရာအဲ့ဒီ OBOR စီမံကိန်းနဲ့ပတ်သက်ပြီးဆရာနည်းနည်းဆွေးနွေးပေးပါတေယုံအနေနဲ့ကဒီတစ်ချောင်းလုံးနေခဲ့တာကဘာလဲဆိုတော့ဖွံ့ဖြိုးဈေးနိုင်ငံအနေနဲ့ပဲနေခဲ့တာဟုတ်တယ်เนาะဒါကြောင်လက်သက်ဝက်ပေါ်စီကိုပြောတာပေါ့အခုကတော့မဟုတ်သူကစူပါပါဝါဖြစ်တယ်ဆိုတဲ့ဟာကိုတက်လာပြချင်ပြလာအဲ့တော့သူ့ရဲ့စီဝါရေးဒီခင်းသစ်ပိုလမ်းမစီမံကိန်းကဘာပြပန်းနေကျွန်တော်တို့ကဂန္ဓာဂောစာလုတ်လို့ကအကျိုးမရှိတော့ဟုတ်เนาะဟောသူကညှို့ဆောင်နေဖျားပြီးတော့ဖျားပြီးတော့အဲ့တော့ကျွန်တော်တို့ကဘာအကျိုးရှိအောင်လုပ်မလဲဆိုတဲ့ပြဿနာကိုကျွန်တော်ကစဉ်းစားဖို့လိုလာအဲ့တော့ခင်းသစ်ပိုလမ်းမမှာအဲတရုတ်ပြည်အနေနဲ့အခုဂန္ဓာဥရွယ်တာတော့ဒီကြောက်ဖြူရေနဲ့စီမံကိန်းเนาะဒီကြောက်ဖြူဒီစက်မှုစုံဒါတွေကကျွန်တော်ထင်တာတော့တရုတ်ပြည်ကဒီကုန်ကြမ်းတွေကိုဒီကြောက်ဖြူမှာစက်မှုစုံမှာထုတ်မယ်ပြည်နိုင်ငံကပို့မယ်နိုင်ငံအတွင်းတဲ့ပစ္စည်းတွေကိုကြောက်ဖြူရေနဲ့စက်ကမ်းမှာချမယ်ဒီဒါနဲ့ကြောက်ဖြူကနေပြီးတော့ဒီရွှေလီဒီလမ်းကြောင်းနဲ့တဲ့အဲ့တော့ဒီလမ်းကြောင်းမှာကျွန်တော်တိုင်းပြည်ကဘာကြိုးမြတ်ရမလဲဒါကျွန်တော်တို့သေချာစဉ်းစားဖို့လိုတယ်เนาะဆိုတော့ကျွန်တော်တို့ရဲ့ port ကရန်ကုန်မှာဖြစ်တယ်ဟုတ်เนาะကျွန်တော်တို့ရစကန်းတွေစကန်းဟုတ်ကဲ့အဲ့တော့ကျွန်တော်တို့ကရခိုင်ပို့เสียဘာမှမရှိဘူးတောက်ပြည်ကိုကျွန်တော်တို့ကပို့เสียမှာမရှိဘူးအဲ့စကန်းတွေကျွန်တော်တို့ပြည်တွင်းထုတ်ကွန်ဘာမှမရှိဘူးဒါတရုတ်ပြည်အတွက်ကတော့သူ့ပြည်ကိုတွင်းကိုကုန်နေတယ်ဖို့ဆိုဒီအနောက်ပိုင်းနဲ့တောင်ဝိုင်းပြည်နယ်တွေကီလို9000လောက်တက်တာလေเนาะကီလို9000လောက်တက်တာလေလိုင်းကြီးဖြစ်သွားတယ်ကျွန်တော်တို့ကတော့ဘာမှမရှိဘူးကျွန်တော်ရောင်းစကန်းမရှိနိုင်ဘူးဟိုကျွန်တော်တို့ရပို့ကုန်နေကုန်ချနောက်တစ်ခုအဲ့မှာကျွန်တော်တို့ကထွက်ကုန်မရှိဘူးနိုင်ငံခြားပို့เสียရတယ်ကျွန်တော်တို့ဘာရှိဘာမှမရှိဘာမှမရှိဘူးဖြစ်အဲ့တော့အဲ့ဒီအနေအထားမှာကျွန်တော်တို့အကျိုးရှိရဘာလုပ်မလဲဆိုတော့အခုကျွန်တော်တို့ gas pipeline ဖြတ်တယ်
เออหลุดออกมามีงมีด้วยคราวช่วยอ่ะดิ้งด้วยอ่ะปี้นี่หาမျိုးซื้อเนี่ยเราไม่ไกลเออดีมีตรุมีอะต้องช้าหมู่บ่มาดีสึกกั้นซอกโลหมู่บ่มาเราจะไม่รู้อยู่นะโอเคเนาะดีเซมุโซมาดีปอดมาเราอลุกไกลบ่าวยามเลยโอเคเนาะเอตะบักก็นายไงเนี่ยช่วยชาอนันต์เนี่ยปะทะเดี๋ยวดีสึกกั้นดีดีทาลังกาลังนี่เนี่ยปะทะเราทิ้งช่วยบ่าวชื่อมั้ยโอเคดีบักก็เราจะรู้ว่าอลีทาสนาโหลโอเคเนาะปฏิณา ဒီစမှုစုံမဲ့ဆောက်ဆောက်စိတ်ကမ်းမဲ့ဆောက်ဆောက်ဒီရထားလန်းကလန်းမဲ့ဆောက်ဆောက်ဖြတ်ဟိုဖောက်ဖောက်ကြေတနာပါလဲဆိုတော့ပုံမိရပါဘူးပြည်သူတွေရဲ့မြေတွေအသိခံပါဘူးဒီကြေတနာကိုဘယ်လိုဖန်တီးပေးမလဲဘယ်လိုမှန်မှန်ကန်ကန်ဖြေရှင်းမလဲကျွန်တော်တို့လက်ဘရောင်းတောင်လို့မြေစုံလို့ဒစီစီဖြစ်နေကျွန်တော်တိုက်ပြီးတော့ကြိုးမရှိဘူးเนาะဒီမှာဟိုစမှုစုံတွေလဲကျွန်တော်စောက်ရမြေသိမ်
ဒီပင်လယ်ဝါနေမရွေးကျွန်းဒီရေလမ်းကြောင်းပေါ့ဒီကြောက်ပြောနေ9000ရောက်ရှိတယ်အဲ့ဒီရေလမ်းကြောင်းမှာ၅ဖက်နဲ့လို့တန်ဃာသေး3000လောက်ကငါဖက်လို့ရအောင်မှာမဟုတ်တော့အခုတပတ်တစ်စီးတော့ဝင်နေတာတော့သူတို့ခက်နေစီမံကိန်းကြောင့်မရနိုင်တော့မရနိုင်တော့အဲ့တော့ဒီကိုနေကိုကြဆိုင်ကြီးပြီးသွားတော့ဥလိုဝင်ထက်နေလောက်ပဲပြောက်သွားအဲ့တော့ဒီထိခိုက်မဲ့ဒေသခံလူလူတို့ကျွန်တော်တို့ဘာစဉ်း
ဘာရမလဲဆိုတာတေချာထက်သင်းတစ်ချက်ကိုလိုအပ်မယ်လို့ထင်တာဆိုတော့ဆရာတို့ညို့ကျွန်တော်မေးချင်တာဒီတယောက်ရဲ့ဒီမဟာပြူဟာပေါ့လေကဘာနဲ့ချိတ်ဆက်တဲ့ဘူဘီအိုဟာစီမံကိန်းအကြောင်းကိုကျွန်တော်နည်းနည်းပို့သိချင်တယ်ဟုတ်ကဲ့ဟောကျွန်တော်တို့ပြိတ္တာပုံပေါ်ကျွန်တော်တို့ရှိမှာတော့ခဏဆရာဆွေးနွေးတော့အကြောင်းပြူဟာတော့ပါနေရပါတယ်အဲ့ဒီဟာကသူတို့ကုန်တွေမိုင်းပြင်းနေတဲ့အတွက်
ညောင်ရှိပါတယ်ဆိုတော့ဒါကိုပူလာမကြီးလို့ရေဘူးရခေါ်တာပေါ့ဒါကုံတွင်းကုံကြောင်ကုံတွင်းလမ်းကြောင်ဟုတ်ကဲ့ဆိုတော့အဲ့တော့အခုချိန်မှာဒီ idea ကိုပြန်ယူပြီးတော့အခုတရုတ်ပြည်ကနေပြီးတော့ဥရောပဘက်ကိုလမ်းဖောက်ဖို့စ조사ပါတယ်စ조사တဲ့ခါကျတော့အခုကပြီးခဲ့တဲ့နိုဝင်ဘာလလောက်မှာပဲကျွန်တော်တို့တရုတ်ပြည်ကထွက်တဲ့ရထားကအင်္ဂလန်ထိကိုရောက်သွားပြီအင်္ဂလန်မှာရထားရောက်တဲ့ဒီသတင်းကလည်းကမ္ဘာပေါ်မှာဟိုလေးတကျော်ဖြစ်ပါတယ်ဆိုတော့အဲ့တော့အထူးသဖြင့်ကတော့ဒီတရုတ်ပြည်ကနေပြီးတော့ထုတ်တဲ့ပစ္စည်းတွေကိုဒီရထားလမ်းနဲ့တဆင့်ကျွန်တော်တို့ဥရောပကိုတင်ပို့ဖို့ဒါကရည်ရွယ်ချက်တစ်ခုပါပါတယ်ဆိုတော့အဲ့ဒါအပြင်မှာတရုတ်ကသူ့ရဲ့ဩဇာချဲ့ခြင်းတော့အပေါ်မှာမွန်ဂိုလီးယားရှိတယ်ကျွန်တော်တို့အလဲပိုင်းအာရှလို့ခေါ်တဲ့တဂျီကစ္စတန်တို့ဘာလို့စသဖြင့်ဒီနိုင်ငံတွေရှိတယ်ရုရှားပဲရှိတယ်ဆိုတော့ဒါတွေကိုလည်းသူကလုပ်ပါတယ်ဆိုတော့လုပ်တဲ့ခါကျတော့အဲ့တော့အထူးသဖြင့်တရုတ်ကကျွန်တော်တို့ကော်ရီဒေါ်လို့ခေါ်တဲ့ဇင်းကြံလမ်းစီးပွားရေးဇင်းကြံလမ်းမကြီးပေါ့နော်ဆိုတော့6ခုတကဘာလုံးမှာသူကဖြန့်ကျက်ပြီးတော့လုပ်ပါတယ်ဆိုတော့လုပ်တဲ့အပြင်မှာကျွန်တော်တို့မြန်မာပြည်ကလည်းအဲ့ဒီမှာကော်ရီဒေါ်တစ်ခုလည်းမှာပါပါတယ်ပါတယ်ဆိုတော့ဇင်းကြံလမ်းမကြီးတစ်ခုလည်းမှာပါတယ်ပေါ့နော်ဆိုတော့ဒါကတပိုင်းပါဒါကကုံပေါင်းကုံပိုင်းမှာရှိတဲ့ဇင်းကြံလမ်းမကြီးဟုတ်ကဲ့ဆိုတော့အဲ့တော့နောက်တစ်ခုကကြတော့ကျွန်တော်တို့ဒီရေချောင်းဇင်းကြံလမ်းမကြီးကတော့သူတို့ကပြောတာကသက်ကရစ်2000လောက်တည်းကဒီတရုတ်စစ်သူကြီးတယောက်ကရေလမ်းထွက်ခဲ့တယ်လို့ပြောပါတယ်ဆိုတော့အဲ့တော့သူတို့ဒီတရုတ်ပြည်ရဲ့တောင်ပိုင်းဒီဘေဟိုင်းဆိုတဲ့မြို့လေးပေါ့နော်ဆိုတော့ဒီမြို့ကနေစထွက်တယ်အဲ့တော့အခုဒီနေရာမှာလဲသူတို့ကသင်္ဘောစိတ်ကြီးဆောက်တယ်ဆောက်ပြီးတော့အာဆီယံမှာပါတဲ့ကျွန်တော်တို့နောက်ထပ်သင်္ဘောစိတ်45ခုနဲ့စာချုပ်တွေလိုက်ချုပ်နေတယ်ဆိုတော့အဲ့တော့ဒီကလည်းရေချောင်းပူလာမကြီးဖြစ်လာမယ်ဆိုတော့အားတပိုင်းပါတယ်ပေါ့ဟုတ်ကဲ့ဆိုတော့အဲ့တော့ဒါကပြောမယ်ဆိုရင် project ကြီးကအကြီးပါအဲ့တော့ဘီလီယံ900ကျော်အကုန်ကြခံပြီးတော့ဒီဥစ္စာကြီးကိုတွန်းမယ်ဆိုတော့သဘောမျိုးပါပါတယ်ဟုတ်ကဲ့ဆိုတော့အဲ့တော့ဟုတ်ကဲ့မြန်မာပြည်ကိစ္စလေးတစ်ချက်ပြောပါမယ်ဟုတ်ကဲ့ဟုတ်ကဲ့မြန်မာပြည်ကတော့အခုမြန်မာ corridor လို့ခေါ်တဲ့ကိစ္စလာမယ်ပေါ့နော်ဆိုတော့လာမယ်ဆိုတော့တလောကတရုတ်နိုင်ငံကြီးဝန်ကြီးဝန်ကြီးလာတယ်ဒါလာပြီးတော့ဆွေးနွေးတာတွေပြောတာတွေရှိပါတယ်ကြည့်တော့အဲ့ဒီမှာအဓိကကတော့သုံးချက်ပါတယ်။တစ်ခုကကြောက်ဖြူရင်တဲ့စိတ်ကနဲ့ရထားလမ်းပါတယ်။နောက်တစ်ခုကကျတော့ကျွန်တော်တို့မန္တလေးထိကိုလမ်းဆင်းလာမယ်ပြီးတဲ့ခါကျတော့ဘင်္ဂလားဒေ့ရှ်အိန္ဒိယဆက်ကြောင်းပေါ့ဒါတစ်ခုပါပါတယ်။ဒါလမ်းကြောင်းတစ်ခုလမ်းကြောင်းတစ်ခုနောက်တစ်ခုကကျတော့ကျွန်တော်တို့ပါရာကအရင်စစ်အတွင်းတော့ကသုံးခဲ့တဲ့လီလိုလမ်းမကြီးဟုတ်ကဲ့ဆိုတော့ဒါကြီးကိုပြန်ပြီးတော့ဖောက်ပြီးတော့အိန္ဒိယနဲ့ပြန်ဆက်ဖို့လမ်းကြောင်းတစ်ခုပါပါတယ်။ဆိုတော့အဲ့တော့ဟိုဂျင်းယာမှာစိတ်ပူစရာကကျွန်တော်မြင်လာတာကဒီလီလိုလမ်းမကြီးတစ်ချောက်ကိုလုံခြုံရေးပေးဖို့ဆိုလို့ရှိရင်ကချင်ပြည်နယ်မှာအခုတိုက်ပွဲတွေစဖြစ်လာသလားပေါ့ဒါလည်းကျွန်တော်ဟိုစဉ်းစားမိတယ်ဖဲ့သွင်းစဉ်းစားမယ်ဟုတ်ကဲ့ဟုတ်ကဲ့ဆိုတော့ကျွန်တော်တို့ဟိုကြည့်လိုက်လို့ရှိရင်ဟိုတော်တော်များများဒီ one back one road ဒီ OBOR စီမံကိန်းကသူ့ဘာနဲ့သူတော်တော်များများဟိုတရုတ်ကလုတ်ပြီးသွားပြီဟုတ်ကျွန်တော်တို့အဲမှာဟိုတိတိတတ်တာကျွန်တော်တို့သတိမထားမိတာလားကျွန်တော်တို့မသိရတာလားပေါ့လေကြောက်ဖြူကတော့ဒီအထူးစီးပွားရေးစုံနဲ့ရင်းနှီးစိတ်ကံကတော့စနေတာကြာလာ
ကျန်တဲ့ဒီယထာလန်းတို့ကာလန်းတို့ဆိုတော့အခုအချိန်မှာကျွန်တော်လေထဲမှာပဲရှိနေသေးတဲ့သဘောပဲဖြစ်နေသေးတယ်ပေါ့ဆရာရဲ့ဆိုတော့ဒီလိုအပြောင်းလဲကကျွန်တော်တို့ကျွန်တော်တိနောက်တစ်ခုတိကျင်တာကဘာကြောင့်လဲဆိုတော့ကျွန်တော်တို့တိုင်းပြည်ကဒီဖွံ့ဖြိုးတဲ့ကြိုးစားနေရတဲ့အချိန်ထဲမှာပဲကျွန်တော်တို့ပဋိပက္ခများပေါ့နော်အထူးသဖြင့်ကျွန်တော်တို့ဒီထောင်ကိုလေးဆစ်တဲရမပြီးနိုင်သေးတဲ
င်းချင်းမှာတရုတ်ရဲ့မဟာအင်အားကတူလိုချင်တဲ့ပုံစံကိုမရရအောင်အကောင့်ထဲပေါ်နေတဲ့ချိန်မှာကျွန်တော်တိုင်းပြည်ရဲ့နိုင်ငံရေးလန်းစကိတ်ပေါ့နိုင်ငံအခင်းချင်းကဘလို့ဖြစ်သွားနိုင်လို့ဆရာနောက်ဆယ်နှစ်အနည်းငယ်လောက်ကိုဟိုယူကြည့်လိုက်တဲ့အခါမှာဘလို့ဖြစ်သွားနိုင်လို့ဆရာအနေနဲ့ကြိုပြီးတော့လမ်းကြည့်လို့ရတယ်။အမှဆိုလိုချင်တဲ့ဘောကတိုင်းသားလက်နက်ကိုင်ဖွဲ့တွေလုံးဝလက်နက်ကိုင်နဲ့ဒေါ်လာကြီးမရှိတော့ဘူးလားလုံးဝတိုင်းပြည်ကငြိမ်းချမ်းသွားပြီးတော့မှကျွန်တော်တို့ကစီးပွားရေးအရကျွန်တော်တို့ geography အရပထဝီနိုင်ငံရေးအရဆက်ဆက်မှုအရအားလုံးဒီကျွန်တော်တို့သူများရဲ့တီးပွားတိုးတက်မှုနဲ့ကျွန်တော်တို့ပါပါသွားနိုင်လားဆရာဘယ်လိုသုံးသပ်လဲလောလောဆယ်မှာကျွန်တော်တို့ကတရုတ်က OB ဒီဇင်းကြံလန်ဘာကြီးဖြတ်ဆွဲထားရတယ်ဆိုလို့လေသူကဘာမှအကောင့်ထမ်းပေါ်သေးဘူးပြန်ပေါ်သေးဘူးဟုတ်ကဲ့ပေါ်သေးဘူးကျွန်တော်တို့ရေနံပိုက်လိုင်းနဲ့ gas ပိုက်လိုင်းကဆွဲတာဒါပဲရှိသေးတယ်ဒါပဲရှိရတကယ်ဘာအကောင့်ထမ်းအကောင့်ထမ်းမဟုတ်ဘူးဆိုတာခုနလာတန့်ပြောနေလောလောဆယ်ဘာကြီးရဲ့ပြဿနာကပြည်တွင်းနိုင်ငံရေးမှာအကျက်တဲရရှိတယ်အခုကတော့တက်နဲ့ဒီပြည်တွင်းဒီမိုကရက်ပေါ့ energy တွေနဲ့ဒါဥစား compromise လုပ်နေလို့မှရှိသေးတယ်စူးစမ်းလို့မှရှိတယ်မဖြစ်ဘူးဖြစ်တယ်အဲ့ဒါအပြင်တိုင်းသားလက်နိုင်ငံပြဿနာမဖြေရှင်းနိုင်ဘူးမဖြေရှင်းအဲ့တော့တရုတ်ကဖြတ်မယ်ဆိုတော့ဒီလမ်းကြောင်းတစ်လျှောက်မှာလေတရုတ်နယ်စပ်တစ်လျှောက်မှာလေလက်နိုင်ငံတအပြည့်ရှိတယ်နော်ဒီဖြတ်မယ့် area မှာအော်ရခိုင်မှာလည်းပဲအေရလည်းလှူရှားမှုရှိနေတယ်ခုနောက်ပိုင်းတော့အမြောက်ပိုင်းမှာနောက်ကျွန်တော်တို့ဘင်လီပြဿနာပေါ်တယ်အဲ့တော့ဒီပြဿနာတွေကြားမှာသူတရုတ်စွန့်စားဖို့သူအချိန်ယူလိမ့်မယ်လို့ကျွန်တော်ကထင်တယ်အဲ့တော့ကျွန်တော်နောက်ဆယ်နှစ်အနည်း20ပြောင်းမှုနေနေတာသာဘယ်လိုပြောင်းမလဲဆိုတာတည်းစာရင်ဒီလာလုပ်ငန်းကြီးအကောင့်တွေဖော်ဖို့ကျွန်တော်ရဲ့ပြည်တွင်းနိုင်ငံကြီးပြဿနာဖြေရှင်းမှုတွေအားထုတ်နိုင်မယ်လို့ထင်တယ်အဲ့တော့တရုတ်ကဒီငញ្ញိုင်းနဲ့ပတ်သက်လို့စွန်ကော့ရှန်ပထမတော့ငញ្ញိုင်းရေးတန်တမာလို့ပဲနောက်ဒီဘင်္ဂလီကိစ္စမှာလည်းပါတယ်ဗျာသူကဒီကိုဖီအန်နန်ကော်ရှင်အစီအကံသာမထွက်ခင်မှာလည်းကိုဖီအန်နန်ကိုတွတ်တွေ့တယ်ဂျီနီဝါမှာလည်းတွေ့တယ်နော်တွတ်တွေ့တယ်ဘင်္ဂလားဒေ့ရှ်တွတ်တွေ့တယ်ဒါမဖြစ်ခင်ကကိုဖီအန်နန်ကော်ရှင်အစီအကံသာမထွက်ခင်ကတွတ်တွေ့တယ်တဘာပြင်းနဲ့ပတ်သက်တဲ့ငញ្ញိုင်းဖွဲ့လက်ကုန်လိုက်တွေ့သူတို့ train တော့လုပ်အဲ့ train လုပ်တဲ့ပုံပေါ်တာကိုကျွန်တော်ဘယ်လိုဖြေရှင်းနိုင်မလဲဆိုပြီးပြဿနာပေါ်မှုတည်မယ်အဲ့ဒါကိုဖြေရှင်းနိုင်မှကျွန်တော်ထင်တယ်တရုတ်ကဒီသူ့ရဲ့စဉ်ညာလမ်းဝန်းလာလေဒီလိုပြဿနာတဘုံတစ်ခေါင်းကြားထဲမှာတရုတ်ကအတင်းဝင်လာပါမလားဆိုတာစဉ်းစားစရာဘာလို့ကျွန်တော်ဘာပြီးအတွက်သူတို့ယင်းနှိမ့်ညံ့မှုဟာသူက89ဘီလီယံလောက်ရှိတယ်လို့ထင်ပြောတာကိုလာမယ့်သူတို့အနှစ်30စီမံကိန်းရကန်နဦးတော်မှာသူက7ဘီလီယံလောက်မြုပ်မြုပ်အောင်ပေါ့နော်အဲ့တော့ဆိုတော့အဲ့ဒီလိုယင်းနှိမ့်ညံ့မှုနဲ့တင်ရင်နဲ့အခြေအနေရအောင်သူအရင်ဆုံးကြိုးစားရလိမ့်မယ်လို့ထင်တယ်။ဘာလို့တချို့ဒီခသစ်ဘုရားမှာမြေပုံတွေမှာဗမာပြည်ထက်ဆွဲမထားတာတွေရှိတယ်။နော်။နော်ရေလန်းကျောင်းမှာပဲဖြစ်ဖြစ်ကုန်းလန်းကျောင်းမှာဗမာပြည်ထက်ဆွဲမထားတဲ့နေရာတွေရှိတယ်။ဒါတော့ဘာလို့ဗမာပြည်ရဲ့နိုင်ငံအကျက်တွေကိုသူတို့သိတယ်။တောင်တန်မန်တယောက်တရားထားပြီးတော့လည်းလုပ်တယ်။အဲ့တော့ကျွန်တော်တို့ဆောက်အောင်မှာဒီပြီးပြီးလာမဲ့၃လ၅နှစ်အတွင်းမှာပြည်တွင်းနိုင်ငံအကျက်တွေတွေအခြေခံအဖြစ်ပေါ့ဗျာအပြည့်စုံမဟုတ်တော့ဒုံတာဖြည့်ရှင်းနိုင်ဖို့သူတို့အရင်ကြိုးစားလိမ့်မယ်လို့ကျွန်တော်တို့ထင်ဆိုတော့ဆရာအောင်သူကြီးဟိုကျွန်တော်တခုမေးကြည့်နေတာဒီဟိုစပေါ့လေကျွန်တော်တို့ ਨੇ အဓိကသက်ဆိုင်နေတဲ့ဟာမှာကျွန်တော်တို့ဒီတရုတ်နိုင်ငံ ਨੇ ဓာတ်ရိုက်ဆက်ဆံရေးမှာနှစ်ဖက်ဆက်ဆံရေးမှာကျွန်တော်တို့ပြည်သူလူထုကလည်းသမရဦးသိန်းစိတ်လက်ထက်ကလေးကစန့်ကျင်ခဲ့တဲ့ဒီမြေဆုံရေအားလျှပ်စီမံကိန်းကြီးရှိတာဆိုတော့အဲ့ဒီဟာကသမရဦးသိန်းစိတ်ကဒါသူတက်တန်းကုန်တဲ့အထီတာယာယီရဆိုင်ခဲ့တာအပီးတိုင်ဖြတ်သိမ်းတာမဟုတ်ဘူးယာယီရဆိုင်ခဲ့တာဒါအင်မတန်ကို risk ယူပြီးတော့တကယ်ကိုနိုင်ငံရေးရဘယ်လိုခေါ်မလဲပြည်သူရတောင်းဆိုတဲ့အတွက်ကြောင့်မမမရက်တီပေးလိုက်တဲ့တမရဖြစ်ခဲ့တာအဲ့တော့ယူကော့ပွဲကမ်ပိန်းလုပ်တဲ့အချိန်မှာဒီနိုင်ငံတော်ရဲ့အတိုင်ပင်ခံပုဂ္ဂိုလ်ကယူကော့ပွဲကမ်ပိန်းလုပ်တဲ့အခါမှာကချင်ပြည်နယ်ရောက်တဲ့အခါမှာကျွန်တော်မှတ်မိတယ်အဲ့ချိန်တော့ဝေဖန်ခဲ့တယ်ဒီစာချုပ်ကဘာတွေဘာတွေပါတယ်ဆိုတဲ့ဟာကိုချပြတင်တယ်ပြည်သူပုံပုံလေးရှိရမှာ transparency ပေါ့အဲ့တော့အစိုးရတက်လာတဲ့ခါမှာဘာမှကျွန်တော်တို့ဒီစီမံကိန်းနဲ့ပတ်သက်ဘာမှမသိရသေးဘူးပေါ့နော်ဆိုတော့ဒီစီမံကိန်းဒီကျွန်တော်တို့တိုင်းပြည်မှာတမိုင်းအချိုးအကွေ့တစ်ခုမှာအချိုးအကွေ့တောင်လေးတစ်ခုမှာတိုင်းပြည်အတွက်အရေးကြီးတဲ့နိုင်ငံဆက်ဆံရေးအတွက်အရေးကြီးတဲ့ကိစ္စတစ်ခုဖြစ်ခဲ့တယ်ဒီအတွက်လည်း
ဒီကျွန်တော်တို့သမရဖူးတိန့်စိတ်အစိုးရပေးစားခဲ့ရရှိကောင်းရှိနိုင်တယ်ဒါလည်းဘာတွေပေးစားခဲ့ရကျွန်တော်တို့မသိဘူးဗောနော်အဲ့တော့ဒီစီမံကိန်းကနိုင်ငံဆက်ဆံရေးအတွက်ဘာတွေဖြစ်လာနိုင်တယ်လို့ဟိုယူဆတယ်လဲမစီမံကိန်းပြန်စနိုင်တယ်လို့ထင်လာတာမဟုတ်ဒီစီမံကိန်းကိုဖျက်သိမ်းလိုက်တဲ့နိုင်တယ်လို့ဆရာတန်ဆရာတို့နှစ်ယောက်ရဲ့အမြင်ကိုသိကြတာဗောနော်ဟုတ်ကဲ့အဲ့လိုဖြစ
လက်မှတ်ထိုးတာပေါ့ဒူအဲ့ချင်းကသူကဒူတမတာဟုတ်ကဲ့ဟုတ်ကဲ့ဆိုတော့အခုကဒီသမ္မတရှီကျင်းဖင်ရဲ့ဩဇာကဒီတရုတ်ပြည်မှာပြောမယ်ဆိုရင်ဒီ19ချိန်မြောက်ကွန်ဂရက်စ်အပြီးမှာတော်တော်ကြီးလာပါတယ်ကြီးလာတဲ့ခါကျတော့အဲ့တော့သူကိုယ်တိုင်ပတ်သက်ခဲ့တဲ့ကိစ္စတခုကိုအောင်မြင်တယ်ဆိုတာမျိုးကြည့်ချင်တာမျိုးလည်းဖြစ်နိုင်ပါတယ်ဆိုတော့အဲ့တော့နောက်တစ်ခုကကျတော့ကျွန်တော်တို့အစိုးရကိုနိုင်ငံမြေဆုံနဲ့ပတ်သက်တဲ့လေလာရေးကော်မရှင်ဖွဲ့ထားတယ်ဖွဲ့ထားပြီးတော့ဒီအခုပြီးခဲ့တဲ့နိုဝင်ဘာ17တုန်းကတနှစ်ပြည့်သွားပြီဟုတ်ကဲ့ဆိုတော့ဒီအစဉ်ခန်းစားနဲ့ပတ်သက်လို့အခုချိန်ထိကျွန်တော်တို့ပြည်သူတွေဘာမှမသိရသေးဘူးပေါ့နော်ဆိုတော့အဲ့တော့ဒီမြေဆုံနဲ့ပတ်သက်လို့ဆွေးနွေးပြောဆိုတာတွေလည်းရှိကောင်းလည်းရှိမယ်ဖိအားပေးတာတွေလည်းရှိကောင်းရှိမယ်ပေါ့နော်ဒါကျွန်တော်တို့ဟိုအတိအကျမသိနိုင်ဘူးခင်ဗျဒါပေမဲ့ဟိုကျွန်တော်ပြောချင်တဲ့ခံစားတခုရှိပါတယ်အဲ့ဒါကဘာလဲဆိုတော့ကျွန်တော်တို့စီမှာဒီအစိုးရဘက်ကရောဖြစ်ဖြစ်ကျွန်တော်တို့တက္ကသိုလ်နဲ့ကျန်တဲ့ခံစားတွေမှာဒီသူတည်စနာအသိအားနေပါတယ်ဆိုတော့အဲ့တော့အခုလက်ရှိနိုင်ငံကြီးဝန်ကြီးဌာနအောက်မှာ MISIS လို့ခေါ်တဲ့သူတည်စနာဌာနတစ်ခုရှိတယ်ကျွန်တော်တို့ရန်ကုန်တက္ကသိုလ်မန္တလေးတက္ကသိုလ်အောက်ဒီမှာသူတည်စနာဌာနတွေရယ်လို့မရှိတလောက်ပဲအဲ့တော့ကျွန်တော်တိုက်တွန်းချင်တာကဒီလိုဥမာတက္ကသိုလ်တွေကလည်း OBOR studies ဒါမှမဟုတ်လည်းကျွန်တော်တို့ AEC ASEAN စသဖြင့်ဒါတွေနဲ့ပတ်သက်လို့လေ့လာရေးတွေကြည်ကြဲပြန့်ကပိုလို့တင်လို့ထင်တယ်နောက်တစ်ခါကျတော့လွတ်တော်မှာလည်းကျွန်တော်တို့တိုင်းသားဒီဗာလဲကျွန်တော်တို့လူမျိုးစုလွတ်တော်ဒီကျွန်တော်တို့ပြည်သူလွတ်တော်ပေါ့အဲ့ဒီမှာလည်းနိုင်ငံခြားဆက်ဆံရေးကော်မတီတွေရှိပါတယ်ဟုတ်ကဲ့ရှိပါဆိုတော့ဒီကော်မတီတွေကလည်းဒီထက်ပိုပြီးတော့အလုပ်လုပ်တင်တယ်လို့တော့ကျွန်တော်ထင်ပါတယ်ခင်ဗျဟုတ်ကဲ့ဆိုတော့ဆရာအနေနဲ့အောင်ဘယ်လိုယူဆလဲဒီရေဆုံစီမံကိန်းကအခုအခင်းချင်းတစ်ခုလို့မှတရုတ်ဒါကျွန်တော်တို့ကသူတို့မှသူတို့ဆွဲထားတယ်တရုတ်ကဆွဲထားတဲ့အထက်မှာကျွန်တော်တို့လက်ခံနိုင်နေဟာလည်းရှိမယ်လက်မခံနိုင်နေဟာလည်းရှိမယ်ဒါပေမဲ့ OBO ကတော့တကယ်လုပ်မယ်ဆိုရင်ဆရာပြောတဲ့အခက်အခဲတွေရှိတယ်ဆိုတာသိတယ်သို့တော်လည်းနိုင်ငံဆက်ဆံရေးမှာတကယ်စူးညောင်းခလုတ်ဖြစ်နေတဲ့ကိစ္စဒီမြေဆုံရေအားလျှပ်စီမံကိန်းဘာကြောင့်လဲဆိုတော့နိုင်ငံအစိုးရတွေကြားမှာလည်းဒီကောင်အကျိန်နဲ့ဒါပြဿနာကြီးတစ်ခုနောက်တစ်ခုကကျွန်တော်အစိုးရနဲ့ပြည်သူကြားထဲမှာပြည်သူကလည်းသိကြမှာဘာဖြစ်လာမလဲပေါ့ဆရာဘယ်လိုသုံးသပ်လဲဒီကိစ္စဒီမြေဆုံစာချုပ်ကိုလက်မှတ်ထိုးခဲ့တာတရုတ်ဒုသမ္မတရှီကျင်ဖင်းနဲ့ကျွန်တော်နာဖတ်ဒုခရအဲဘကြုံမောင်အေးကိုလက်မှတ်ထိုးခဲ့တာဟုတ်ကဲ့အဲ့တော့သမရရှိကျင်ဘင်းဖို့ပြောလို့ရှိရင်ကျွန်တော်စူဇန်လေးလာရသလောက်ဆိုရင်တော့ဂုံသိခါပြဿနာဖြစ်တယ်။သူလက်မှတ်ထိုးအကောင့်ထဲဖော်တာအကောင့်ထဲမပေါ်ဘူးဆိုသူ့အတွက်တော့ဂုံသိခါပြဿနာဖြစ်တယ်။သူပါတီထဲမှာဟုတ်ပါတီထဲမှာဂုံသိခါပြဿနာဖြစ်တယ်။ဘာလို့ဆိုတော့အခုကဒေါ်လာသူတို့ရဲ့တန်း800နဲ့တန်း1000တော့ကုန်ပြီလို့ပြောတာ။ကုန်ပြီးသွားပြီ။အဲကုန်ပြီးသွားပြီလို့ဆိုတာ။နော်။ဒါပေမဲ့သူကပြဿနာဒီCBN ကုမ္ပဏီနဲ့ကျွန်တော်တို့2015မှာတွေ့တယ်ခွင့်မမှာတွေ့တော့ကသူတို့ဖို့ပြောမယ်ဆိုရင်တော့သူတို့ကလည်းစီမံကိန်းပြက်နေပြီ။စီမံကိန်းပြက်နေပြီဆိုတာသူတို့ကမြေဆုံစီမံကိန်းကျွန်တော်တို့2009-2010စဆောက်ပြီးတာကတော့ဖြက်စစ်တာရောင်းမယ်ဘာညာဆိုတာချိတ်ဆက်ပြီးသားဟုတ်။ပြီးဒီလိုက်ရောက်ပြက်လဲပြီးဟိုဘက်ကဟာတွေကအကုန်ဖျက်ပလိုက်တယ်။အဲသူတို့ဖို့ပြောမယ်ဆိုရင်စောက်ပြီးလည်းပဲရောင်းမယ်လူကဝယ်ဘက်လူကမရှိဘူး။အဲခင်ဗျားဗမာပြက်စောက်ပြီးလည်းအကုန်ယူလဲရတယ်လို့ဖြစ်အကုန်ပြောင်းဝင်လဲရတယ်ဖြစ်သူတို့ကိုပြန်ဂုံသိခါပြဿနာဖြစ်ဒါမှပြဿနာဘွားပြီးနိုင်ငံရေးမှာကြတော့ဒေါအောင်ဆန်းစုကြည်ဒီမဲဆွေပွဲမှာဒီမြကြီးနားမှာပြောခဲ့တာပေါ့အမျိုးဆုံးစီမံကိန်းလူလူချပြမယ်စာချုပ်ချပြမယ်ဒါလည်းလို့ဝင်လဲမလို့ဝင်လဲပြဿနာတစ်ခုရှိဒါမှကျွန်တော်ကဒီမြေဆုံနဲ့ပတ်သက်လိုက်2009ခုနှစ်မှာ EIN report တစ်ခုလုတ်တယ်အဲကျွန်တော်တို့ဒီဒေါက်တာထင်လာပေါ့ကိုလွန်သောက်ဝါကြီးဘန်ကာကနေပြီးဦးစီးပြီးတော့ဒါ CPN ကလည်းတာဝန်ပေးတာပေါ့တခြားဖွဲ့အစည်းအနေနဲ့ဘာမပြပညာရှင်80လောက်ပါတယ်တောက်က40လောက်ပါတယ်120လောက်နဲ့ဒီ dam ဆောက်မယ်နေအားလုံးမှလိုက်ပြီးတော့ AI လို့တော့ကျွန်တော်ပါသွားဘူးလေ2009ခုနှစ်ထဲမှာနော်အပါသွားရင်ကကျွန်တော်တွေ့ရတာဒီရေမြုပ် area နဲ့လူလူအထူးကိများတာအစပြုလူလူစိုးရိမ်ပူပန်မှုများတာမျက်စုံနဲ့ကျွန်တော်တို့အဖို့မလိယံဆိုတော့ကျွန်တော်တို့အဲဆိုဘရာဝနာပေါ့ဒီမလိခမြစ်ပေါ့ဒီ dam နှစ်ခွတ်တော့လည်းဥစ္စာဖြစ်တယ်သို့တော့ဒီကျွန်တော်မေခန်းမြေပေါ်မှာ၅ခုရှိတယ်တတ်တတ်ရှိသေးတယ်အရှိသေးတယ်တဲ့အတော့အလုံးက9ခုဖြစ်တာအောင်ဟုတ်တဲ့အဲဒါမျက်စုံမပြေနောက်6ခုဖြစ်တယ်နောက်ချီဝေငယ်ဆိုပြီးတော့ချီဝေချောင်းပေါ်မှာတစ်ခုရှိတယ်အဲချီဝေချောင်းပေါ်မှာဆောက်ပြီးသွားပြီဟုတ်မီးအောင်ပေးနေတယ်အဲ့တော့ဒီအပေါ်6ခုကတကယ်လို့သူတို့
ไอ้กงจ้างนี่รีเสิร์ชลงตัวอ่ะญสงแดนบาเลยตัวมลิยันบาเลยชีวีแดนบาเลยชีวีแดนตัวชีวีမျိုးရဲ့အပေါ်မိခမ်းမြစ်ပေါ်မှာလုပ်တဲ့ဟာပါသုံးရီเสิร์ชလုပ်ပြီးသားเนาะအဲ့တော့ဒီနေရာတွေကဆောက်ရရတကယ်တမ်းအော်ဒီတော့တောင်ကြားဖြစ်သွားတာဟုတ်ကဲ့တောင်ကြားဖြစ်သွားတော့ရေမြုပ်ဧရိယာတိတ်မမြောက်မမြောက်မမြောက်သူကမျက်စုံလိုဟာမျိုးကြတော့ရေမြုပ်ဧရိယာရေကန်ကြီးကသူက10မိုင်12မိုင်လောက်ရှိတယ်ရေကန်ကြီး2တန်း3တန်းလောက်ဖြစ်လာမှာပေါ့ဟာမြုပ်သွားမဲ့ဧရိယာရမ်းကျယ်တယ်ဟိုကောင်ကြတော့တောင်ကြားထဲမှာဖြစ်တဲ့ခါကြတော့မိခမ်းအပေါ်တက်လေအဲ့လိုပဲကျင်းသွားလေဖြစ်သွားလေကျင်းသွားလေဆိုတော့ရေမြုပ်ဧရိယာနဲတယ်သူကဘာမြေပြန့်လည်းမရှိဘူးအဲ့လိုဆောက်လို့ရတယ်ကျွန်တော်ကိုယ်တိုင်လည်းဒီကိစ္စအဲ့ဒီမှာဆောက်ရင်ဆောက်လို့ရတယ်ဥပဒါဘာပြောလဲသွားဖို့ပါကျင်တကယ်မနဲတယ်ပေါ့ကျွန်တော်ပဲဆက်ဆိုလို့ရအခုဒီကျွန်တော်ပြောနေတဲ့မျက်စုံမဟုတ်ဘူး။ဒါမျက်စုံစီမံကိန်းနဲ့ပါပြီးသား။ပါပြီးသား။မျက်စုံလို့ပြောတာလူတွေကမျက်စုံပဲသိတယ်။တကယ်တော့မျက်စုံဒန်အပါဝင်မလိခဘုံမှာတစ်ခုမေခဘုံက၅ခုစုပေါင်း၇ခုဖြစ်တယ်။၇ခုရှိတယ်ဟာတော့ပါပြီ။ဒီစီမံကိန်းတစ်ခုတော့၇ခုရှိတယ်။အဲ့တော့ဟိုဘက်၅ခုဆောက်ရတယ်။ဟိုမှာလည်းပဲတကယ်တော့မလိဟန်ဆောက်ချင်လည်းပဲဒီဟက်တာ၁၀၀လောက်ရှိမယ်ဆိုတော့ဧက200ကျော်300လောက်မြုပ်မယ်လေ။နော်အဲ့ပြဿနာတော့ဖြေရှင်းဖို့လို့အဲ့မှာဆောက်လို့ရနိုင်တယ်။အဲ့ဒါကျွန်တော်တို့ဆွန်ပရဘုံသွားတဲ့ကားလမ်းမှာနော်ဦးပူတော်တက်တဲ့ကမ်းလမ်းမှာဘာမြုပ်နော်ဖြည့်ရှင်းလို့ရနိုင်တဲ့ဟာလေးတွေရှိတယ်နော်ဒါပေမဲ့ပြဿနာဘာလဲဆိုတော့သဘောပတ်ဝန်းကျင်ကဖြည့်ရှင်းလို့ရနိုင်တော့လဲပဲပြဿနာဘာလဲဆိုတော့နေနေမင်းကြီးညမ်းရင်တော့အဲဆောက်ဖို့ခက်လိမ့်မယ်ဒါဟုတ်ဆိုဒါဟုတ်ဆိုအကင်းနဲ့ကျွန်တော်တို့ကငင်းကြီးတိဆောက်ဖို့လိုအပ်တဲ့နေရာဖြစ်တယ်ဟုတ်ကဲ့ကျေးဇူးကြီးတပါကျွန်တော်ဒီဖုန်းခေါ်လိုက်တယောက်ရှိလို့ပါဦးစောလည်းရှိပါခင်ဗျာဟယ်လိုဟယ်လိုဦးစောလည်းရှိပါလားခင်ဗျာကျွန်တော်ထဲဖုန်းလိုင်းကြပါနေတယ်ဒါတော့ကျွန်တော်တို့ဒီဆက်ပြီးတော့ကျွန်တော်မေးချင်တာကဘာလဲဆိုတော့ကျွန်တော်တို့ဒီလွတ်လပ်ရေးရပြီးတဲ့ဟိုနောက်ပိုင်းပေါ်နေပြောင်းလဲလာတဲ့ကျွန်တော်တို့ဒီရုပ်နဲ့မြန်မာဆက်ဆံရေးကိစ္စကိုကျွန်တော်မေးချင်တာအဲ့တော့အရင်ဆုံးကတော့ဒီကျွန်တော်တို့နိုင်ငံရေးကပုံများတာပေါ့နော်ဒီရုပ်နဲ့မြန်မာဆက်ဆံရေးမှာမြန်မာပြည်ကွန်မြူနတီပါတီကိုဒီကိုဆိုးဝါးထောက်ခံခဲ့တယ်အဲ့ဒီနောက်ဆက်တွဲအနေနဲ့ကြံခဲ့တဲ့ဒီနိုင်ငံရေးကြက်ကဒီနေ့တစ်ချိန်ကြီးရှိတော့မယ်ဒီတိုင်းပြည်မှာဒါညင်းလို့မရအောင်တစ်ဖက်ကလည်းပဲအဲ့ချင်းကစီးရခေကာလာတော့အမေရိကန်တို့ဘာလို့ကလဲတိုင်းရင်းသားတွေဘာကြီးဥနုဆိုးဝါးနောက်ပိုင်းမှာထောက်ပံ့ပေးခဲ့တာတွေရှိတယ်ဆိုတော့အဲ့ဒီနိုင်ငံရဲ့အားပြိုင်မှုတစ်ချိန်ကကျွန်တော်တို့တိုင်းပြည်မှာကြီးခဲ့တယ်လို့ကျွန်တော်ပြောလို့ရတယ်အဲ့တော့ဒီနေ့တစ်ချိန်ဒီလဲကျွန်တော်ကအားပြိုင်မှုလို့ကျွန်တော်တို့ကမဆိုလို့တော့ဘောလေဒီနေ့ခေတ်ကျတော့ဒီမိုကရေစီအပြောင်းလဲမှာဘယ်သူကဘယ်လိုကူညီတယ်ဆိုတော့မတူညီတဲ့ပုံစံနဲ့တော့ကျွန်တော်တို့တိုင်းပြည်မှာဒီပါဝင်ပတ်သက်မှုကရှိနေတာပေါ့ဆိုတော့အဲ့လိုပြောင်းလဲလာတဲ့နိုင်ငံကြီးတရုတ်နဲ့မြန်မာဆက်ဆက်ရေးအခြေအနေမှာဆရာအနေနဲ့ဘယ်လိုမြင်လဲဆရာဦးမောင်စိုးအနေနဲ့အခုရှိနေတဲ့အခြေအနေဟာဟိုတကယ်ခံမှန်းလို့ရသွားပြီလားတကယ်ကိုခိုင်ငဲတဲ့ဟိုကျွန်တော်တို့တကယ်ဟိုပေါက်ပေါ်ပုံစံမျိုးဟိုဆက်ဆက်ရေးမျိုးရပြီလို့ဆရာအနေနဲ့ယူဆတယ်ဘယ်လိုသုံးသပ်လဲကျွန်တော်တို့ကတရုတ်ဘုံကဆက်ဆက်ရေးမှာကျွန်တော်တို့ဖတ်စာဗလာလွတ်လပ်ရေးခေပြီးကစားတော့တော်နွေးထူးတဲ့ဆက်ဆက်ရေးပေါ့ဗျာကော်မန်ဒန်လည်းဒီကတော့လွတ်လပ်ရေးပြီးကစားလွတ်စားလွတ်လပ်ရေးရပြီးကစားနွေးထူးတဲ့ဆက်ဆက်ရေးပေါ့အဲရေကြီးမှုတော်လိုင်းနောက်ဘက်မှာသူကနေဆက်မှာ YB ကွန်နက်ပါတီကိုကူညီလိုက်တဲ့အချိန်အစားပြီးတော့တော်တော်ဆက်ဆက်ရေးတော်တော်တိုးသွားအေးခက်အေးခက်သွားအဲ့ဒါဘယ်နှခုနှစ်လောက်တည်းဆိုတော့ကျွန်တော်ရေခင်ပြီးတဲ့ကာလအထိပဲအထိပဲဟုတ်နော်ဒါပေမဲ့60ခုနှစ်နောက်ပိုင်းကျတော့လေတခါသူကဒီနောက်တော့အစိုးရနဲ့ပဲမျက်နှာပြီးပြက်ဆက်ဆန့်ပြီးတော့လူလူလက်ခံတော့ဘာယူမှာအဲ့ကာလာတိကျဆန့်ကျင်နေတယ်အရင်များလာတဲ့ကာလာပေါ့အဲ့တော့အခုကတော့နည်းနည်း NLD ကတော့လူလူထောက်ခံတဲ့အစိုးရဖြစ်လာတဲ့ခါကြတော့ NLD နဲ့ဒီတိကျဆက်ဆန့်ရင်းမှာလူလူကလည်းဘာပြောလဲနည်းနည်းတိကျဆန့်ကျင်လေလူနည်းနည်းယော့သွားတာပေါ့ဒါအပြင်အခုဒီနေ့နိုင်ငံကအကျက်တဲမှာကြတော့ဟိုဒီအနောက်နဲ့ဗမာပြည်ကအလိုလိုလူကင်းကွာသလိုဖြစ်လာနော်အဲ့တော့ဗမာပြည်လူလူကလည်းဘာဖြစ်အဲ့ဒီဒေါ်ဆန်းစုကြည်ကိုတော့ထောက်ခံဆဲဖြစ်တာ ਉਹ အများစုကအဲ့ဒီအနေထားမှာတရုတ်နဲ့ဗမာနဲ့ဆက်ဆံရေးကပိုပြန်ကတ်လာအဲ့အခွင့်ငါအခွင့်ဒီဘာပြောလဲအချိန်နေကောင်းတစ်ခုကပါလဲဆိုတော့တရုတ်ဆန့်ကျင်လေတို့နောက်ရတနောက်ရတခေလုံးရှိခဲ့တဲ့တရုတ်ဆန့်ကျင်လေတို့ကညော့ကြပါတယ်ညော့ကြပါအဲ့တော့ဒါမဲ့ပုံမှန်ဆက်ဆံရေးထူထောင်မယ်ဆိုလို့ရှိရင်စီးပွားရေးလုပ်ငန်းတွေနဲ့ပတ်သက်လာရင်ကျွန်တော်တို့တိုင်းပြည်အတွက်ဘလောက်အကျိုးရှိမလဲဆိုတဲ့ပြဿနာတော့အရေးကြီးတယ်ဒီကတော့ကြံနေသေးတယ်အဲဒါဒါကြံနေသေးတယ်ပုံမှန်ဖြစ်ဖို့အဲ့ဒါကြံနေလေဘရောင်းလို့ဆူညံဆူညံမျက်စုံလို့ဆူညံဆူညံနဲ့ဆိုလို့ရှိရင်တော့ပြုတ်ဆန်းနေလေပြန်လည်လာရင်ကျွန်တော်ကမှန်တမ်းကျတဲ့ဆက်ဆံရေးတူတောင်းနေမှာမဟုတ်ဘူးအဲ့တော့ကျွန်တော်တို့အများပြောနေဆိုစီဝါရေးလုပ်လို့ရှိရင်ဝင်းဝင်းတော့ဖြစ်ရမှာပေါ့အဲ့တော့ကျွန်တော်တို့လူလူကိုယ်တိုင်ကငါတို့အကျိုးရှိတယ်လို့မခံစားဘူးဆိုရင်တော့ဒီဆက်ဆံရေးပြန်ပြီးတော့ခရဲပြန်ရိုက်နေဟုတ်ကဲ့ဆရာဦးတော်ဦးအောင်တင်ရင်လည်းအဲ့ဒီကိစ္စကိုဆွေးနွေးပေးစီမှာကျွန်တော်မဲ့ကျွန်တော်ခဏဖုန်းခေါ်တာကြားသွားလို့ဦးစောလေပြန်တက်လာပြီလားခင်ဗျာဟယ်လိုโอเคဦးစောလေးပြောပါခင်ဗျာဟိုဆရာကြားပါလားကြားပါတယ်ခင်ဗျာဟိုကျွန်တော်တို့ဒီရုပ်မှာဆက်ဆံရေးကကျွန်တော်တို့မြန်မာလူလူအတွက်
ไอ้จุไม่ใช่วูโลเนาะเราต้องไปอะไรอาจารย์เราจะโซนาวาดานาบะโอมาสลาคิดชาวลงมาเดี๋ยวดีอะยามานั่งงานโอเลวจีโอเชลีสมุฟูเวจิโนโรดีอะไรกูมีส่วนโนโอเยอะเยอะเสร็จโนนาบิโรดีแต่บอกว่าเดี๋ยวมึงเกสโตอ้าวมีโรดีฮะยามานั่งงานก็ทวนขี้เดียังกระดาษอยู่ตัวนี้วิโรโอเราอาจจะวิโรโอ ตัวนั่งงานด้วยตัวชาวบ้านยามานั่งงานก็เต็มเต็มได้ชั่วโมงเฉลี่ยนี่เราด้วยอะไรแต่ยังจิโนโร่ยามานั่งงานเนี่ยเดี๋ยวนี้เสียสัญญาอาจจะเนี่ยลงมาจิโนโร่ยิบลูรูเดมาชิวโร่จิโนโร่ที่มาเลยแต่ยังจิโนโร่ยามานั่งงานทุกอย่างนี่มีรู้มีเงินนั่งงานรู้มาอะไรเลยสามหุ่ยอุ้ยสมหุ่ยเดี๋ยวอุ้ยสมหุ่ยที่เนี่ยกูอาการที่มาพูดนั่งมันเนี่ยกาลาบาลุงจิโนโร่นั่งงานที่เป็นนั่งงานเนี่ยเวสเซ็ตสั่งเสียงเวสเซ็ตสิ่งนี
ကျွန်တော်အင်္ဂိစမှာမဟုတ်တာတွေနဲ့နေပြီးတော့အမေဒီလိုပါညာတော့ဖျားပေးတာလေးအချိန်မှာတယောက်ကအခွင့်ကောင်းရသွားတယ်။အာမြန်မာနိုင်ငံဒီလောက်တာဒါမြန်မာနိုင်ငံအတွက်ဟိုတို့ဆိုးရတဲ့သူပြည်တွေနဲ့သူဆိုးရလောက်တာဒီနိုင်ငံနဲ့မဆိုင်ပါဘူးဆိုပြီးတော့ထောက်ခံမှုတွေရှာသွားတယ်။ဒီအခွင့်အရေးမျိုးမြန်မာနိုင်ငံကိုမြင့်မြှုပ်သွေးလိုက်လို့မြန်မာနိုင်ငံအတွက်အစိုးရအတွက်ပေါ့လေနိုင်ငံ
ကျွန်တော်လာလိမ့်မယ်။တောင်ကျိုးဆိုတာချင်းမလာနိုင်ဘူးလို့ကျွန်တော်လည်းယူဆတယ်။နောက်ပြီးတော့ဒီချက်လာနိုင်ဖို့အတွက်ကလည်းကျွန်တော်တို့မြန်မာနိုင်ငံအနေနဲ့အချင်းယူရနိုင်မယ်အားယူရနိုင်မယ်။ပြည်သူလူထုအတိုင်းကိုနားထောင်ရနိုင်မယ်။ပြည်သူလူထုကဘာလုပ်မှာလဲ။ဘာဘလောက်ထိအကျိုးခံစားမှုရရှိနိုင်မှာလဲ။အားကိုအစိုးရကအပေါ်ပေါက်ဖို့လိုတယ်။ဟုတ်ကဲ့ကျေးဇူးများတင်ပါတယ်ဆိုတော့ဒါ
လုံးဝကိုအကျုံးမဖြစ်နိုင်ဘူးလို့ကျွန်တော်အနေနဲ့ယူဆရပါတယ်ဆရာကြီးဟုတ်ကဲ့ကျေးဇူးများကြီးတင်ပါတယ်ခင်ဗျဆိုတော့ဆရာဘုရားသခင်ကျွန်တော်မေးချင်တာခဏမေးခွန်းပါပဲကျွန်တော်တို့ဆက်ဆံရေးကိုပြန်သုံးတက်ကြည့်လိုက်တဲ့အခါမှာဒီကျွန်တော်တို့ချောမွေးခဲ့တဲ့ဆက်ဆံရေးနှစ်ကာလပိုင်းခြားရပါလိမ့်သိတ်မရှိလာဘောနော်ဆိုတော့တယောက်ကလည်းသူဖြစ်ချင်တဲ့ဒီကဘာလုံးပုံစံခင်းချင်းထ
เสียดีละตลอดลิงก์ช่องเนี่ยเซ็นได้กาลเอาเสียต้องตัดไปบ่โอเคโหดีโลบ่โหตะยุ่งเนี่ยเราอ่ะไอ้นี้จีนผิดต่อคว้ยลุเลยไม่อยากบ่เนาะสอดรอซั้นสุจีโกไหลแล้วเปล่าว่าเลยสอตะยุ่งกาเราไอ้นี้จีนถั่วปีลุเลยไม่อยากบ่สอเราอ่ะเสร็จสรรอีอเซ็นปีเอาลงมาเลยสุดแล้วตะบอดามิวตัวเปล่าว่าสอเออซีวายีเป็ดมาเปลี่ยนจริงตะยุ่งเนี่ยเราเนซะกงตวยีตะคู่เดิมมาไปเรา นิสสิงอ่ะเซบิลเลียนดอลลาร์อ่ะแท้มาရှိပါတယ်ဆိုတော့ဒါကသေးတဲ့ဟိုပမာဏတော့မဟုတ်ဘူးဗောเนาะဆိုတော့နောက်တစ်ခုကကျွန်တော်တို့ဈေးမှာရှိတဲ့လူသုံးကုန်ပစ္စည်းတော်တော်များများကတရုတ်ပစ္စည်းကိုသုံးနေရတဲ့အားမျိုးရှိတယ်ဆိုတော့နောက်တစ်ခုကကျွန်တော်တရုတ်အစိုးရရဲ့ရေဘူးရပေါ်လစီဗောเนาะဆိုတော့အဲ့တော့ကျွန်တော်မြန်တာကတော့အရင်တော့ကဘန်တောင်းမူဝါဒကိုသူတို့ခြိုင်တယ်ကျွန်တော်တို့တနိုင်ငံ
ငူဝါဒရှိတယ်ဆိုတော့ဒါမျိုးတော့ရှိပါတယ်ဆိုတော့ဒါပေမဲ့လည်းလက်တွေ့မှာဖြစ်နေတာကတရုတ်ပြည်မှာအခုနောက်ပိုင်းကဒီစီးပွားရေးကုမ္ပဏီတွေဖြစ်လာတယ်ဂျန်တဲ့ကိစ္စတွေဖြစ်လာတယ်ကုမ္ပဏီတွေကလည်းကျွန်တော်တို့ရဲ့လူမှုရေးသဘာဝပတ်ဝန်းကျင်ကိစ္စတွေကိုမဆောင်ထိန်းတဲ့ဟာတွေရှိရဲနောက်တစ်ခါကျွန်တော်တရုတ်ပြည်ကတင်သွင်းလာတဲ့ကုန်ပစ္စည်းတွေကျွန်တော်တို့အရေးသွေးမမီတာတွေရောကျွန်တော်တို့ဆက်ဆံရေးပြဿနာတွေရောဘောင်းဆုံးရှိပါလိမ့်မယ်ဆိုတော့အဲ့တော့အဲ့ဒီအနေထားအောင်ပါပဲဟိုကျွန်တော်မြင်တာကတော့ကျွန်တော်တို့ဒီ PK မကချတဲ့မူဝါဒကတခုကျွန်တော်တို့ရဲ့ဤစက်ဤအိမ်ဒီချင်းဖြစ်နေတဲ့ယူနန်ပြည်နယ်ကဟိုတကယ်လက်တွေ့မှာသုံးနေတဲ့မူဝါဒတခုပေါ့နော်ဆိုတော့ဒီလိုမျိုးလဲဖြစ်ကောင်းဖြစ်နိုင်ပါတယ်ဆိုတော့အဲ့တော့အခုအနေထားအောင်မှာတော့ကျွန်တော်မြင်တာကဒီသူတို့ကဒီစီးပွားရေးဈေးညလမ်းမကြီးတို့ဒီခုနကိစ္စတွေပြောလာတယ်သူတို့ရဲ့ဒီကမ္ဘာအခင်းကျင်းထဲမှာကျွန်တော်တို့တော့ထက်မစင်စားပဲပြစ်ထားမှာတော့မဟုတ်ဘူးတော့ကျွန်တော်ထင်ပါတယ်ဆိုတော့အဲ့တော့စဉ်းစားလာတဲ့အချိန်မှာပဲဆိုတော့ကျွန်တော်တို့လည်းပြေးမလွတ်နိုင်ဘူးအဲ့ဒီအချိန်မှာဘယ်လိုမျိုးအကျိုးရှိအောင်လုပ်ကြမလဲဆိုတဲ့ဘက်ကတော့ပိုစဉ်းစားသင့်တယ်ပေါ့အဲ့တော့နိုင်ငံရေးဘက်ကပြောရင်တရုတ်ကအရင်စစ်ဆိုးရကာလတစ်ချောင်းလုံးမှာသူ့ရဲ့ video power ကိုသုံးပြီးတော့ကုလသမဂ္ဂအပအဝင်နိုင်ငံတကာအဖွဲ့အစည်းတွေမှာယက်တီပေးခဲ့တယ်အဲ့လိုရက်တီပေးရအောင်လဲဒါကျွန်တော်တို့ကမကြိုက်ဘူးပေါ့တစ်ချိန်တော့ဆိုတော့အခုကျတော့
တယုတ်ကလည်းတေးရဲ့ဗီဒီယိုအာနာကိုပြန်ပြီးတော့အားကိုရမယ်အချိန်မျိုးပေါ့သူ့ရဲ့ဂျီဘိုးအာကိုပြန်ခိုးရမယ်အချိန်မျိုးပြန်ဖြစ်လာပြန်တယ်ဆိုတော့အဲ့တော့ဒီအချိန်မျိုးလည်းကျွန်တော်တို့မကြိုက်ပါဘူးဆိုတော့အဲ့တော့ကျွန်တော်တို့အနေနဲ့ကတော့တစ်ဖက်ကဒီဘာခေါ်မလဲတေးရုတ်လုံးဝတေးရုတ်တနိုင်ငံတွေကိုမိခိုးရဲ့အနေထားမျိုးလည်းမဖြစ်သင့်ဘူးနိုင်ငံတကာဘက်ကိုလည်းကျွန်တော်တ
ဒီကိစ္စတွေဟာတွေပါပြန်ထွက်လာတာဟိုးရင်တော့ကျွန်တော်တို့ဒီဆစ်စွာခေလက်ထက်မှာလုံဒီလုံထရှိတဲ့လူခွင့်ချုပ်ပါမှုတွေများခဲ့တဲ့အချိန်တော့လုံဒီလုံထရှိတဲ့ကိစ္စအခုဒီနောက်ပိုင်းမှာဒီရိုဟင်ဂျာရေးကိစ္စဖြစ်လာတဲ့အခါမှာဒီပြဿနာပြန်တက်လာဆိုတော့အဲ့ဒီခါပေါ်အဲ့ဒီခါရဲ့တက်ရောက်မှုတည်ကျွန်တော်တို့ဒီတိုင်းပြည်နဲ့တရုတ်နဲ့ဆက်ဆံရေးကပိုပြီးတော့ကမန်းကနန်းနှိစ
တခုပါပါတခုနေနဲ့ပါနောက်တခုကပြဿနာပါလဲဆိုကျွန်တော်တို့ဥသိမ်းစိန်လက်ထက်စဖွင့်တယ်ဟိုဒေါန်ဆန်းစစ်ကြီးတက်တယ်ပေါ့အဲ့တော့အနောက်ဥစုရဲ့ရင်းနှီးမြှုပ်နှံမှုဘာဝင်လဲလို့ပြန်ကြည့်ရင်ဘာမှမမြင်ရမွန်းအမေရိကန်ဘာဝင်လဲကိုကကိုလာဝင်မယ်ကင်တာကီကြက်ကြော်ဝင်မယ်ဒါမဲ့အမေရိကန်ဝင်နိုင်တာတော့ဒီကျွန်တော်ဘတ်စတင်တွေပါပြင်လဲရင်ရင်းနှီးမြှုပ်နှံမှုငွေကြေးဆန်ရင်းနှီးမြှုပ်နှံမှုဆန်ဆန်ကိစ္စတွေပါနော်တော့ဟုတ်ပါဘူးနော်အဂျပန်လည်းဟိုတီလိုဝါမှာဝင်တာတော့ရှိဒါပေမဲ့ဘာဖြစ်လို့ကြောက်ရွံ့ဆက်မှုဇုံလိုဟာမျိုးကိုတေးကလှုပ်ရဲလဲဆိုတာသူက gas ကသူဝဲထားနော်အဲ့ gas နဲ့သူကဆက်စစ်ထားထုတ်လို့ရဒီဥစ္စာအတွက်အဲ့တော့ကျန်တဲ့နိုင်ငံတွေကလာပြီးဒီမှာစဲအောင်တင်မယ်ဆိုရင်ကျွန်တော်တို့ကပေးစရာမင်းမရှိဘူးတက်စစ်မီဘယ်လက်စစ်မီနဲ့ပေးလဲပေးပါတော့ဘယ်လက်စစ်မီမှမရှိဘူးတက်စစ်မီအဲ့ဒါဆက်ပြဿနာရှိအဲ့တော့ infrastructure မှာကျွန်တော်တို့ကမပေးနိုင်တော့အမေရိကန်တွေစဲအောင်တင်ခြင်းဖြစ်ဂျပန်တင်ခြင်းဖြစ်သည်ကျွန်တော်တို့မပေးနိုင်အဲ့တော့ကျွန်တော်တို့ဂျပန်တာဝန်ရှိသူတယောက်နဲ့ဆွေးနွေးခါမှာသူကပြောပြတာကျွန်တော်ဘာခိုင်းဘာပြီးဆိုရအနေနဲ့စီမံကိန်းညာဒီနေ့မှာမီဂါဝတ်ဘလောက်ရမယ်ဒုတိယနေ့မှာမီဂါဝတ်ဘလောက်တတိယမှာအဲ့စီမံကိန်းရှိရင်တော့ကျွန်တော်တို့ကတစ်စင်းချင်းဝင်လို့ရတယ်တဲ့အခုကဘယ်နဲ့ဘလောက်ဝင်မယ်ဆိုရစီမံကိန်းကကျွန်တော်ကပြည်ပြည်မရှိဘူးပေါ့ပြောနေတာရောရှိရပြည်ပြည်မရှိဘူးအဲ့တော့တယောက်ကြာအဲ့လိုမဟုတ်တယောက်ကဝင်နိုင်တယ်အခုကျွန်တော်စီမံကိန်းဝင်မယ်ဆိုတာဆက်မှုဆောင်ဝင်မယ်ဆိုတာတက်စစ်မိပါသူကဖန်တီးနိုင်လို့ကျန်တဲ့လူတယောက်ကဆက်မှုဆောင်တခုတက်မယ်ဆိုခက်တယ်အဲ့တော့အဲ့infrastructure ပြဿနာလဲကျွန်တော်တို့တေးဖက်တွန့်ပို့နေတယ်လို့ကျွန်တော်တို့ယူဆပါတယ်ဒါကျွန်တော်တို့ infrastructure အဓိကတော့လျှက်စစ်အဲလျှက်စစ်ဝင်ကြီးနေမြို့နာမှုလာခြင်းတော့မှအခြေခံလိုအပ်ချက်ဖြစ်တဲ့လျှက်စစ်ပြီးမပေးနိုင်တဲ့အတွက်ကြောင့်ဟုတ်တယ်အနောက်ဘက်ကလာဖို့ကတော့ခက်တယ်ခက်တယ်ပြဿနာရှိတယ်ဟုတ်ကဲ့ဆိုတော့တရုတ်ကကြတော့ဒါအဲ့လိုဟာမျိုးတွေကိုသူကကြီးနေမြို့နာမှာမဟုတ်ဘူးသူသူ့ဘာလဲသူတိဆောက်ပြီးသူလိုချင်တဲ့ဟာကိုတည်ထုတ်တဲ့ဟာမျိုးဖြစ်တယ်ဟုတ်အဲ့တော့ကျွန်တော်ဆရာဦးဆောင်ညင်းမိတာဟိုဥစားပေါ့လေဒီနှစ်ပေါင်းများစွာပေါ့လေဒီတရုတ်ရဲ့အခုဆိုရင်အားလုံးကတကဘာလုံးကတရုတ်ကိုအကုန်စိုက်ကြည့်နေရအာစူးစိုက်မှုအနိကစောင့်ကြည့်နေရတဲ့ခံရတဲ့အတိုင်းကြီးဖြစ်သွားပြီပေါ့လေအမှန်တရှိကကြတော့ပြောတာကဒီအလောက်ကြီးလည်းမဟုတ်ပါဘူးတရုတ်မှာလည်းသူ့ပြဿနာလည်းသူရှိပါတယ်ဆိုတဲ့ဟာမျိုးတွေလည်းဝေဖန်သုံးသပ်ကြတာပေါ့ဒါတရုတ်ရဲ့ဩဇာအာဏာညောင်းလာမှုစီးပွားရေးကကြီးထွားလာမှုတကူးကြီးလာမှုကကျွန်တော်တို့တွေစိုးရင်ကြတာမဟုတ်ဘူးနော်အမေရိကန်လည်းစိုးရင်နဲ့နောက်နိုင်ငံတွေလည်းစိုးရင်နဲ့ဒါပေမဲ့ချိန်ထဲမှာလည်းမဖြစ်တော်တော်များများကသူသည်မိမိကိုယ်ကိုဗဟိုပြုတ်ပြီးတော့မှကျန်တဲ့တိုင်းကြီးတွေကိုကနေသူ့ကိုလာပြီးတော့မှဦးတိုက်ရမယ်ဆိုတော့ဘယ်လိုခေါ်မလဲဟိုကိုဗဟိုပြုတ်တယ်ဟုတ်ကဲ့ဝါဒပုံစံမျိုးရှိတယ်ဆိုပြီးတော့မှသူကအဲ့လိုသုံးသက်တယ်ဆရာတို့ဘယ်လိုသုံးသက်လဲအခုအချိန်ကြီးကကျွန်တော်တို့ဘာလို့တရုတ်ပြည်ရဲ့ပတ်ပတ်လည်းတိုင်းကြီးကိုကြည်လိုက်လို့ရှိရင်တိုင်းပြည်ငယ်တွေကြီးပဲများတယ်လေဟုတ်ကဲ့ကျွန်တော်တို့ဒီဟိုကျွန်တော်လေပိုင်းအာရှလေပိုင်းမှာကြီးကြီးဒီဘက်ကျွန်တော်တို့တခြားလုံးမှာကြီးအာဆီယံတိုင်းပြည်တွေပဲကြီးကြီးဆရာဘလို့ယူကြတယ်အဲ့ဒီတုံတက်ချက်ကအခုချိန်ဒီအမှန်နေတော့ကဟုတ်ကဲ့ဒီလိုဒီအခုဒီ one back one road ပေါ့နော်ဟုတ်ကဲ့စီမံကိန်းနဲ့ပတ်သက်လို့လည်းဝေဖန်ညလာတယ်ရှိပါတယ်ဟုတ်ကဲ့ဆိုတော့အဲ့တော့ဝေဖန်ညလာတဲ့ချက်ကဘာလဲဆိုတော့တရုတ်ပြည်မှာတဲ့အခုသူ့လူထုနဲ့ပြည်တွင်းစားသုံးမှုပေါ့ဒီထက်ထက်ချဲ့နိုင်မှုကပြဿနာရှိတယ်ဝယ်လိုအားပြဿနာရှိတယ်ပေါ့အဲ့တော့သူ့ရဲ့ထုတ်ကုန်တွေကိုကဘာကိုထပ်တင်ပို့ရောင်းချဖို့အတွက်သူကထက်ချဲ့ဒီစီမံကိန်းကြီးလုပ်တယ်ဆိုရဲဟာမျိုးဝေဖန်ချက်လည်းရှိပါတယ်ဆိုတော့တော့သူရဲ့ထုတ်လို့နိုင်စွမ်းအားကိုကဘာမဝယ်နိုင်ဘူးအဲ့လိုလားမဟုတ်ဘူးသူဒီပြည်တွင်းကစားသုံးမှုဒီလူကြီးသန်း1500လောက်ရှိတယ်ဆိုပေမဲ့အကန့်အသတ်ရှိပါဟုတ်ကဲ့ဆိုတော့အဲ့တော့ဒီစားသုံးမှုကိုသူကအပြင်ကိုထက်ချဲ့ပြီးတော့ရောင်းမယ်ဆိုတဲ့သဘောမျိုးဒါလည်းတစ်ခုပါပါတယ်အဲနောက်တစ်ခုကကျတော့သူတို့တချို့ဝေဖန်ချက်လာကဒီ OBOR စီမံကိန်းကြီးကသိတ်ကြီးရဲ့ဒီဘီလီယံ900လောက်တောင်သုံးပြီးဒီကဘာလုံးကို
เพียงแค่อาชีพการอุตสาหกรรมเสริมสวยๆหาไม่ใช่เลยบ่เนาะสอไอ้เราไปสั่งเบียร์ลามาเลยบ่สอเตยุปีมาเลยตะชู่คอมพานีเนี่ยอจุยนี่ตินเนี่ยดาเลยใช่เตยุปีกูแน่ก็เลยดีปัสสันนี่อกลงไซ้ท่งไหนมุซะไม่เหลืออูบ่เนาะสอไอ้เราดีซีมังเงินนี่ตะคู่ลงก็เลยใต้พี่รออูบาคําเลยยีเหยเจ้จีล้นดล่ะบ่สอดิโลမျိုးวิบันเจ็ดนี่แหละใช่ไปสอไอ้เราดาก็เลยตู้เยวิบันเจ็ดตะใบบ่เนาะสอดังนั้นบาเว้ผิดๆตะยุกก็อกูตู้เยโหออ
congress နဲ့ဆိုင်ပါတယ်ဆိုတော့အဲ့တော့ဒါတွေကတော့ကျွန်တော်မြင်တာကအခုကစလာပြီစလာတာမှပို့ပြီးတော့အရှိန်အဟုန်ကောင်းကောင်းနဲ့ဟိုစလာတဲ့သဘောမျိုးဖြစ်လာတယ်ဖြစ်လာတဲ့အနေအထားမှာခုနကျွန်တော်တိုက်တွန်းညာတော့ကျွန်တော်ဘက်ကဘာတွေပြင်ဆင်ထားမလဲပေါ့နော်နောက်တစ်ခုကကျွန်တော်တို့ဘက်ကဒါတွေကိုဘယ်လောက်ထိစီအောင်ပို့လုပ်မလဲဆိုတဲ့ဟာမျိုးတွေလုပ်ဖို့လိုတယ်ထင်ပါတယ်ဟုတ်ကဲ့ဆရာဒီတရုတ်နိုင်ငံရေးနဲ့ပတ်သက်ပြီးဒါအများကြီးတွေ့ကြုံရှိတယ်မာပြည်နိုင်ငံရေးနဲ့တော့ဒါဟိုပြောကြတာမရှိဘူးအဲ့တော့ကျွန်တော်တို့ဒီဘယ်တော့အင်အားကြီးတဲ့ဟိုမှာဒေါက်တာတန်မြင့်ကိုရေးသလိုဆိုတကယ်အင်အားကြီးတရုတ်နဲ့အိန္ဒိယကြားမှာရှိရတဲ့တိုင်းပြည်တွေကအခွင့်အလမ်းကောင်းလဲဖြစ်တယ်လို့ကျွန်တော်တို့ကိုကုတ်ကိုပြင်ဆင်ထားလို့ရှိရင်ဒါအရန်အန္တရာယ်များတဲ့အခြေအနေမှာကျွန်တော်တို့ကရှိရပါဆိုတော့ကျွန်တော်တို့ကဂီးဆိုင်ခံရတဲ့တိုင်းပြည်အဆင့်မှာပဲရှိတယ်အရန်ကြီးတို့တို့ရေးကြည့်တာမကြည့်ဘူးအဲ့တော့ဆရာဘလို့သုံးသပ်လဲနောက်နှစ်20 30ကျွန်တော်တို့ဘာတွေလုပ်တဲ့ကျွန်တော်တို့တိုင်းပြည်ရဲ့လက်ရှိနိုင်ငံရေးရာစီလုံးညီညွတ်မှုပေါ့နော်ပြည်တွင်းဒီမိုကရက်နဲ့တပ်မတော်နဲ့တိုင်းရင်းသားစီလုံးညီညွတ်မှုကမတည်ဆောက်နိုင်တဲ့ကျွန်တော်တို့ကခံစစ်ကပဲဖြစ်နေမှာနော်တကယ်တမ်းဆိုရင်ကျွန်တော်တို့အင်အားကြီးနိုင်ငံသားမှာကျွန်တော်တို့ကအကျိုးရှိအသုံးချနိုင်ရမှာချုပ်ချတာအချတာဒါပေမဲ့ချနိုင်တဲ့အခွင့်အလမ်းကကျွန်တော်တို့မှာညီညွတ်မှုမရှိတော့မချနိုင်ဘူးအဲ့တော့အခြေခံအဖြစ်နဲ့ကတော့ကျွန်တော်တို့ကဒီနိုင်ငံတွေနဲ့ဆက်ဆံကိုယ့်အတွက်အကျိုးရှိနိုင်မဲ့အခွင့်အလမ်းတွေဖန်တီးဖို့သူတို့လာမဲ့စီမံကိန်းတွေမှာမူတည်ပြီးတော့ကိုအကျိုးရှိတဲ့စီမံကိန်းကိုရေးဆွဲသွားဖို့လိုအပ်စီဝါရေးစီမံကိန်းရေးဆွဲသွားဖို့လိုအပ်မယ်လို့ထင်ပါတယ်။ဆိုတော့အခုအဲ့ဒီပုံစံမျိုးလမ်းကြောင်းကိုကျွန်တော်တို့စပြိုးနေပြီးလို့ဆရာယူဆတာဆရာဘုရားမြင်လေ။ကျွန်တော်မြင်လာတော့အခုကျွန်တော်တို့ငញ្ញိုင်းကြိုးပမ်းမှုတွေရှိတယ်။အမျိုးသားပြန်လည်သင်းမြတ်ရေးပြောတာပေါ့။ဆိုတော့ဒါပေမဲ့ခုနဆရာပြောသလိုတကယ်တကယ်ကျွန်တော်တို့ဂျားထဲမှာစီလုံးညီညွတ်မှုရဖို့အချိန်လိုသေးတယ်လို့ထင်တယ်။လောက်အောင်မယ်လို့ထင်ပါတယ်။ဆိုတော့နောက်တစ်ခုကကျတော့တစ်ဖက်ကဒီလိုအင်နဲ့အားနဲ့ကျွန်တော်တို့ကုန်ပစ္စည်းတွေဝင်လာမယ်ဝန်ဆောင်မှုတွေဝင်လာမယ်ပေါ့နော်ဆိုတော့အဲ့ဒါမျိုးဆိုရင်ကျွန်တော်တို့မှာစက်မှုဖွံ့ဖြိုးရေးဆိုတာမျိုးလုံးဝသေသွားနိုင်တယ်ကျွန်တော်တို့မှာရှိတဲ့ SME လို့ခေါ်တဲ့အသေးစားအလတ်စားအကုန်လုံးကပြုတ်သွားနိုင်တဲ့အနေအထားမျိုးကျွန်တော်တို့ကဝယ်သုံးရုံသက်သက်ဆိုတာမျိုးလည်းဖြစ်သွားနိုင်တယ်အဲ့တော့နောက်တစ်ခုကကျတော့ကျွန်တော်တို့ကဟိုကုန်ချမ်းထောက်ပံ့ရုံအဆင့်တော့မဟုတ်တော့ဘဲနဲ့ကျွန်တော်တို့ကမြေငှားစားပြီးတော့ကုန်သွားတဲ့အချိန်မှာဘာမှမရှိသူများကဖယဲလာစိုက်မယ်လို့သူများကလာလုံနေတဲ့ဟာမျိုးပေါ့နော်ဆိုတော့အဲ့ဒါမျိုးတွေအခြေအနေဖြစ်မှာလဲကျွန်တော်ကတော်တော်စိုးရိမ်ပါโอเคจารย์เสี่ยวหวงติญญิงเสี่ยวหมองสู้เจซุญาติติมาเดอีกนี่ญาติเราเนี่ยเมเบียซีซั่นอ่ะเดี๋ยวบาเลยครับเนี่ย RFA สนีนี่ญาติเรดิโอซีซั่นนี่แหละสักกันไมค์ติมาพี่ซ้อมมาဖြစ်ပါတယ်မင်္ဂလာညာကြမှာလို့အားလုံးနှုတ်ဆက်ပါတယ်ခင်ဗျာ Been listening to Radio Free Asia.